ဲ့တော့ဗုဒ္ဓဘာသာမြန်မာနိုင်ငံလို့ပြောကြတယ်เนาะတကယ်တော့ဗုဒ္ဓဘာသာမြန်မာနိုင်ငံလို့သာသူတို့ကပြောုံလေးပြောတာမဟုတ်ဘူးနဲ့တကဘာလုံးကလည်းပဲမြန်မာနိုင်ငံကဗုဒ္ဓဘာသာမြန်မာနိုင်ငံလို့ပြီးပြီးကြပါတယ်ဗုဒ္ဓဘာသာမြန်မာနိုင်ငံလို့သာပြောတာမြန်မာနိုင်ငံအဖြစ်ကြံများတဲ့နိုင်ငံပြောဟုတ်နော်အဲမိသားစုတစုလည်းပါဘယောက်ျားနဲ့ဇနီးရလဲရဖြစ်တာပါဒီမှာသာတပီတွေရှိကြတယ်ဆိုသာတပီတွေချင်းနဲ့လည်းရံဖြစ်တာနော်အလိုမိဘနဲ့သာတပီလည်းရံဖြစ်တာနော်ပြောပြောဆိုရင်တော့ဟိုဗုဒ္ဓဘာသာလည်းပဲရံပြောင်းမှမတင်နိုင်ဘူးလားဟောနော်ဒါကြတော့ဗုဒ္ဓဘုရားဆိုတာညီချမ်းတဲ့တရားကိုဘုရားပြည်ပြီးတော့ဟောတာเนาะအဲဘုရားဗျာရဲ့အနိုင်ဖြစ်တဲ့နိဗ္ဗာန်ကဘာမှယုံလည်းမရှိနိုင်လည်းမရှိတာမဟုတ်ဘူးเนาะတကယ်တော့ငြိမ်းချမ်းတာပဲเนาะငြိမ်းချမ်းတယ်ဆိုတော့ဘာဖြစ်လို့ငြိမ်းချမ်းတာတော့ဆိုတဲ့ခါကျတော့ဘုရားအနေလို့ငြိမ်းချမ်းတာပေါ့เนาะအဲ့လိုဆိုငြိမ်းချမ်းတာမရှိဘူးလို့ဆိုချင်ဘာဖြစ်လို့ငြိမ်းချမ်းတာမရှိတာတော့လို့ရှိရဲ့မတရားနေလို့ငြိမ်းချမ်းတာပေါ့နော်အဲ့တော့ဘုရားနေလို့မတရားတာရင်လည်းပဲဟောတာပြရမယ်ဖြစ်တယ်ဘုရားပြောတယ်အော်မငြိမ်းချမ်းမှုသာဟောတာမငြိမ်းချမ်းတာဖြစ်တယ်ဟောဒီမတရားနေလို့ဖြစ်တယ်မငြိမ်းချမ်းဆိုတော့သင်္ကန်းသာယူဖို့ရတယ်ပြောတယ်ဗျာဒီတော့သိဖို့ရတယ်ပေါ့နော်နောက်ဟောတာလို့ကငြိမ်းချမ်းတယ်ဆိုတော့ဟုတ်တရားနေလို့ဉာဏ်ချတာဖြစ်တယ်ဆိုတော့ပြောရပေါ့နော်။ဟောဒီလိုမျိုးကတရားတယ်လို့ပြောလို့ပြောရပေါ့။တရားတယ်ဆိုတာဘယ်လိုဟာတုံးကိုပြောလို့ရှိရဲ။အကျဉ်းချုပ်လိုက်လို့ရှိရင်တရားနေတယ်ဆိုတာအပြောကလည်းတရားနေတယ်အပြုကလည်းတရားနေတယ်အနေကလည်းတရားနေတယ်လို့ဆိုရဲ။လူမှရှိတာကာယဝစီပနောရှိတာပဲ။လူတယောက်နဲ့တယောက်ချက်ဆံတယ်လား။ကာယနဲ့လည်းဆက်ဆံတယ်ဝစီနဲ့လည်းဆက်ဆံတယ်မနောနဲ့လည်းဆက်ဆံတယ်မနောနဲ့ဆိုတော့ပြန်တာနေသာကုလဟာပန်လေးချုပ်ပြီးပြတာမနောပေါ့နော်ကာယဆိုတော့သူအပြူတာမူတာပေးတာယူတာကာယပေါ့နော်ဝစီဆိုတော့ပြောပြီးချုပ်ပြီးလို့ပြတော့ဝစီပေါ့နော်လူပြောတဲ့တယောက်ဟာပြုမူတာရဲ့ပြောဆိုတာရဲ့အဲ့ဒါနေသာကုလဟမှာချိုးရရဲ့လို့ဆိုတဲ့သုံးခုကလွဲလို့ဆက်ဆံကြရမရှိပါဘူးညာတော့တယောက်နဲ့တယောက်ဆက်ဆံတယ်ဆိုတော့ဒါနဲ့ဆက်ဆံတာဒါနဲ့ဆက်ဆံတာဆိုတဲ့ခါတော့အဲ့ဒီဆက်ဆံတာပါအဲပြောမစင်တော့မတရားတဲ့ဆက်ဆံတယ်ဆိုတာမဟုတ်မမှန်တာတွေပြောတယ်မဟုတ်မမှန်တာတွေလုပ်တယ်မဟုတ်မမှန်တာတွေပြန်တာအနေသာကုလဟမှာချိုးရပြီးလုပ်တယ်ပေါ့မတရားတာ။ဩဒီမတရားတာဆိုတာကတော့တိလနဲ့တိလပြတ်တာပြောကြပါလို့နော်။အဲဒီမတရားတာဟာတိလပြတ်လို့ပဲလို့တရားတာဟာတိလရှိ။တိလပဲဟောတာလားလို့ပြောမယ်ဆိုတော့အဲတိလပဲဟောပါဘူး။ဟုတ်နော်။ဒီတိလကဘယ်လိုကြောင့်ပြတ်တာရောလို့ပြောရင်သူ့ရဲ့အတွေးခေါ်တယ်အပိအမြင်ရဲ့ဟုတ်တော့သူတွေးခေါ်တော့အတိုင်းသူကနေပွားလိုက်ရင်တော့သူတိပါမြင်သွားတာပဲသူတိမြင်တာရဲ့အဲ့ဒီသူတိမြင်တာကိုသွားနေပြီးတော့ပွားလိုက်တယ်တာဝန်စားလိုက်တယ်အဲ့ပွားလိုက်တယ်ဆိုတော့ဒါတာဝန်စားပြီးသွားပြီဆိုတော့တတိတွေပါလေလိုကြလာတာပေါ့နော်သူဝင်သားတဲ့အတိုင်းသူမြင်တဲ့အတိုင်းသူတွေးတဲ့အတိုင်းသူတွေးမြင်ဝင်သားတဲ့အတိုင်းတတိတွေနှိုးကြလာတယ်။အဲ့တတိတွေနှိုးကြလာလို့ဖြစ်တော့သက်ဝေရှင်သာမှုတွေလုံးလာပြီလဲထလာပါထကြွလာပါလို့နော်။အဲ့ဒီလိုမျိုးလို့တွေးတာရဲ့အမြင်တာရဲ့ဝင်သားတာရဲ့နှိုးကြတာရဲ့ထကြွတာရဲ့လို့ဆက်ချက်နာချက်ပေါ့နော်။တွေးတာရဲ့မြင်တာရဲ့ဝင်သားတာရဲ့အဲနိုးကြတာထကြတာအဲ့ဒီချက်ထားတဲ့ကတိတ်ကူးတယ်နော်တိတ်ပါပဲအဲပြီးပြည့်ရပါတော့နော်တ
ီအတိတွေကနာတရားတွေဖြစ်တယ်မခင်နေပါလေညာနော်မှားရင်ဂုံဘက်ကပဲမိစ္ဆာဘက်ကပေါ့နော်မှားရင်တော့တမ္မာဘက်ကပဲညာနော်အဲ့ဒါပဲအဲ့တော့အဲ့ဒီမှားတာတွေဖြစ်ပြီးဆိုရင်ဩမဟုတ်တဲ့သက်ဝင်ရှိတာပုံတွေဖြစ်တော့ပဲမဟုတ်တဲ့အပြောဆိုတွေဖြစ်တော့ပဲမဟုတ်တဲ့အပြုမူတွေဖြစ်တော့ပဲဒီလားပြတ်တယ်ပါပါပါအချက်ရှိချက်ဖြစ်ပါပြီပေါ့နော်ခုနတော့အသဘောတရားကအချက်အဲလက်တွေ့လုံရကအသုံးချက်နဲ့ပေါင်းလိုက်တဲ့အခါကျတော့အရှိချက်ဖြစ်ပါတယ်ဒီရှိချက်ကတကယ်ကြတော့အပြောရဲ့အပြုရဲ့နေရဲ့ဟိုဒါရုပ်ပစ္စည်းရဲ့ထင်ရှားတာဆိုတော့ပြောလိုက်ရတာပေါ့နော်အဲရုပ်ပစ္စည်းထင်ရှားအောင်ထင်ရှားတဲ့အဖြစ်ဖြစ်အောင်တကယ်လည်းခုနနာမည်ကြီးတွေကအတွေးခေါ်တွေလုပ်တဲ့အမျိုးအမြင်တွေလုတ်တယ်ဝေသားတာတွေလုတ်တယ်ဒိုးကြတာတွေလုတ်တယ်ထကြွားတာတွေလုတ်တယ်ဒီချက်ရှိချက်တရားဒီငါးချက်ပဲပေါ့တော့အဲဒီအမြင်လုတ်တယ်ဆိုတော့သာမသင်ကပ်ပါအဲဒီအမြင်လုတ်ပြီးအတွေးခေါ်လုတ်တယ်ဆိုတော့သာမသင်ကပ်ပါပေါ့သူတွေးတာပဲသူဘာကိုတွေးတာတော့လို့မေးကိုဖြစ်ခုတာကိုတွေးတာဟိုကိုဖြစ်ချင်တာကိုတွေးတယ်ပေါ့နော်ကိုဖြစ်ချင်တဲ့စာကတော့ဘယ်လိုလေးတွေ့ကောင်းပါပဲ။ဟောဒါမှကိုဖြစ်ဘူးလားဆိုရင်ဟောဘယ်လိုဖြစ်တာလဲဆိုတာပြန်ဖြေရင်တော့ကောင်းပါပဲ။ဒါမှမဟုတ်သူများဖြစ်တာပေါ့ဗျာ။ဒီဖြစ်တာမျိုးလေးတွေ့တော့ကောင်းပါပဲ။သူ့အတွေးခေါ်ဆိုတာဒါသူ့အတွေးခေါ်ဆိုတာကလုံရက်တွေကိုဒီတီလာတွေပါပဲ။တစ်ဖက်ကနေပြီးတော့မဟုတ်တဲ့တီလာလုတ်ပြန်လဲမဟုတ်တာကိုကြိုက်တယ်ဆိုရင်မဟုတ်တာကိုတွေးခေါ်ပါပဲ။ဟုတ်တဲ့တီလာကိုလုတ်တယ်ဆိုရင်ဟုတ်တာကိုကြိုက်နှစ်သက်ပြီးတော့ဟုတ်တာကိုတွေးခေါ်ပါပဲ။အဲသူဒါတွေးဘူးတဲ့ဖြစ်ဘူးတဲ့ဖြစ်ရမျိုးဖြစ်တာကိုမြင်ဘူးတဲ့ဖြစ်ရမျိုးနဲ့သူကနေတွေးခေါ်မယ်။အဲ့ဒါတွေးခေါ်တဲ့အခါကျတော့နောက်ကျတွေးခေါ်တာတွေများလာရင်မျောမြင်တယ်သူကမြင်လာတယ်။မျောမြင်တယ်ဆိုတော့အဲ့ဒီမြင်တာလက်တွေ့မြင်တာတော့မဟုတ်ဘူး။မျောပြီးတော့မြင်တယ်။မျောမြင်တယ်ပေါ့နော်။အဲတွေးခေါ်တာကတော့သမာဓိကပ္ပာမျောမြင်တာတော့သမာဓိဋ္ဌိဒါမှန်ဆိုရင်ပေါ့နော်အမှားဆိုရင်တော့တွေးခေါ်တာကတော့မိစ္ဆာဓိကပ္ပာမျောမြင်တာကတော့မိစ္ဆာဓိဋ္ဌိအဲ့မျောမြင်တာပြီးသွားပြီဆိုရင်မျောမြင်တာကိုလည်းပဲသူကမြင်နေပြီဆိုရင်သူဝင်သားတော့ပါတော့ဒီမှာဒါဘယ်လိုလဲဘုရားကလှည့်ကြည့်လိုက်ဒီဘက်ကလှည့်ကြည့်လိုက်ဟုတ်နော်ဒီမှာတိတ်ထက်နေပြီးတော့လှည့်ကြည့်နေပါထထကြည့်နေပါပဲဒါဘယ်လိုသူဘယ်လိုကြောင်းပြပါလို့လဲအဲအဲ့ဒါကတော့ဝေသားတာဆိုတော့ဘိဋ္ဌာသမာဓိကိုပါရင်ပါပန်းနေတဲ့ဆိုရင်သမာသမာဓိပဲနော်အဲ့လိုမျိုးလို့ဝေသားလိုက်ရင်တော့အဲဝေသားလိုက်တဲ့အတွက်တတိယရနေအတိယလို့ကြွလာမှာပေါ့လားဟောအဲ့ဒါကတော့သမာဓိမှန်ရင်တော့ပါတယ်ဆိုရင်တော့ဘိဋ္ဌာတတိယပဲဟောအဲသမာဓိတို့ဘိဋ္ဌာတတိယရနေတော့လို့နေပြီလို့ဆိုရင်တော့ဟောသူကထကြလာတော့ပါတယ်။လုံလာ ड़ी ထကြလာတာပေါ့။လုံလာ ड़ी ထကြလာတာအဲ့ဒီလုံလာအမှားဆိုရင်တော့မိစ္ဆာဝါယာမ။အမှန်ဆိုရင်တော့သမာဝါယာမပေါ့နော်။အဲ့ဒီလိုမျိုးလို့အတွေးရဲ့အမျော်ရဲ့အမြင်ပေါ့နော်ဒီမှာရဲ့ဝင်စားရဲ့လို့ကြားရဲ့ထကြရဲ့။အဲအပားရဲ့အမှန်တွေကနှစ်ခုပဲနှစ်ခုရှိတာပဲပေါ့နော်။အဲအမှားဆိုလို့ရှိရင်မှားတဲ့ဒီဝတက်ဝင်လာလို့နော်ဒါတော့မိစ္ဆာအာဇီဝပေါ့နော်အဲမှန်တဲ့ဟာဆိုရင်တော့သမာအာဇီဝပေါ့နော်အဲနောက်တစ်ခါတော့လှုပ်လှုပ်ပြီးလို့ထင်လဲမိစ္ဆာသင်္ကပ္ပပေါ့နော်မှန်လို့ရှိရင်ကတော့သမာသင်္ကပ္ပပေါ့နော်အဲတကယ်လို့အပြောပြောပြီးလို့ထင်လဲမှားရင်တော့မိစ္ဆာဝါသာပေါ့မှန်ရင်တော့လည်းပဲသမာဝါသာပေါ့နော်ဟောအဲ့လိုပဲအဲမိစ္ဆာအတွေးခေါ်တွေကိုမျောမြင်တွေကိုလှုပ်ပြီးသွားလို့ရှင်ကတော့မိစ္ဆာကံတွေရောက်လာတာပဲเนาะအဲမိစ္ဆာကံတွေရောက်လာလို့မိစ္ဆာကံတွေကလှုပ်ယူလွန်ပြီးသွားပြီဆိုရင်နောက်ထပ်ထပ်ပြီးတော့အဲ့လိုမျိုးကိုပဲယူလွန်နေတဲ့စိတ်ပေါက်ပြီးတော့လာရတော့ဟုတ်အဲ့လိုဆိုတော့လည်းပဲအတွေးခေါ်ကြီးပြန်ရောက်มาပဲဟုတ်လားဟောအတွေးခေါ်ကြီးပြန်ရောက်ရင်တွေးရင်တော့လည်းမြင်လာပါပဲမျောမြင်လည်းဖြစ်လာပါအဲ့မျောမြင်နေဖြစ်လာပြီဆိုရင်မျောပြီးမြင်တာတကယ်မှမရှိသေးတာဆိုတော့ဒါတကယ်ရှိလာအောင်ဘယ်လိုလုပ်အောင်လဲသူပြီးတော့သူကဝေသားတာကြီးလောက်တော့ပါဘောအဲ့လိုနဲ့ပဲ
나도 자잘래니라 란유에고 너 야니라 보고 비니야 너 비니라 들어 달라모 마 비니야 들어 에리 비니래 랑오 다 메가 랑 들어 보노 메가 들어 엘로 비니라 마니래 시노 미카 메가 마니래 시노 다마 메가 그 묘자와도 너 그거 묘자 비야 디 메카 메가 시 쇼마 봐 너네 다만 내가 주에 민도 상황 막아 놓네. 거들로 변하고 또. 일주에 너 이게다 에리 메카 메가네 다만 메가 고 비비다가 야래 주에 너 누리레베 샤오지아 샤오미자 봐봐. 너 샤오지아 둘레 샤오미자 봐봐. 에리 메카 메가네 아 샤오지아고 샤오네 주에 에리 메카 메가의 아 조피네. 뭐, 니뭐 참네, 아유, 피바올라야, 저, 피부. 대개로다, 타오디아 피대, 남아메가 우 타오네, 부르신다, 예. 에디, 수두와와, 이, 뭐, 니뭐 참나, 이, 피바오노라야, 뭐. 어, 니 참말이야, 또. 에도, 대개, 부다에, 대개, 다리, 피자래. 바다우에, 니버, 너. 또, 을린에, 니래, 두고, 바다우에, 코라, 너. 바다, 수레스가, 을린, 들어. 또 원래는 왜 너가 이마 내니 자를 두고 바다 구경을 변하면 너 우마 누우면 아다 우단토 우가 아 두안에 비로 레몬 너 바디냐고 배치라 보여야겠네 예 유바비야 아 유바비라 바다오 배치라 보여야겠네 유바비라 이제 배치라로 피대로 변하죠 너아 우레나 아, 우달래가 에, 발레, 뭐래, 스페인 인니아, 보여야겠네, 홀라. 스페인 인니아 보여야, 그, 스페인 인니아는 싸대. 두가리가 알리아를 야니, 그죠? 너. 그, 그냥으로, 태깨리 바리 비엔에 이렇게 너네. 에리, 알리네, 그냥 비엔에 하고라. 알리면 씨, 그냥 놀자꾸, 너. 에, 알리시다고, 너. 또, 알리엔, 알리엔수라. 바다하고 변하고요. 그래도 고다 바다 수라 그날 알린 자 불라면 그날 아리야 디사 알린 누구와 아리야 디사 알린을 미야자 부르 묘자 디도 고다 바다 미야자래 두에 미야자 부르 수라 별로 변해 나로 미에 티 샤피 니래 야 기비 변해 나래 티 샤피 니라 미다주리래 샤피 니라 하고 너 대화는 대화를 잡신다. 대자고, 거우너. 이대 주도와 맨에 여는 놀이 니니 자르몰로, 와비 마 지대 주아리 그너, 땡디레 우탈레바라 너. 오, 니야야, 우일라우 야우도 알립신. 대화는 대화, 우유하 소니 보래. 그 요래 너. 요 야우도 알에 가세. 아, 미유아르 외로 야우도 알에 가세. 미유아 미역킹아 요래. 미유아 미역킹아 요아도 야우도 알에. 아니 메이스 고민도 하네 두 달에 그래 에이 고민이야 두에 세에 묘에 이메이 그래서 에이 저거 돌린 가야 라고 내려야 돼 에이 저거 내려 어머니 미녀가 못 하네 와예 미녀가 냐메 있네 냐 에이 레벨 냐메 묘지 네 들어 묘라고 그래 너에 미녀가 야우 내가 저 미녀가 후회가 못 하네 후회가 냐메 있네 내가 내려야 요야 에이 묘 여운에 대하다 남을래 니 자라 그러잖아 너 이러 아 여운에 대하래 여운에서는 여운에 남을래 울릇해 여구 여운 끊을러 내내 자라 남을래 아 끊을러 내 애도 남을래 뭐 비내 무수해 찾아 애 앞에 비다 해봐 너 이러 미다주래가 미다주 천년래 잡히들로 요아리래 잡히다 어우 너 시에 보고 피해 이거 여자들 너 그들이 막 피아보에 소리시에 제자가 소리 겨는데요 여러분 잡는 잡음을 알아보고 그도 잡아게 에이 다음에 아주도의 피도의 대단 고다리 그도 피해를 루 아예 감이게야 그거 또 아예 다리 그도가 요도 아주만 에러 원내 비로 변 예를 잡고 너 그러나 강야비 너 에어대 가자 에이 다음에 뛰어 여자들 너 그, 비굴로 왜, 야외를 염신이잖아, 여자들. 난 주도 피자로, 피도 오자.
哎，就都去要到 English 去，刚刚要比不了。我领导到 English 去个，刚刚没有比过呢。English 去要啥个系列的不呢？我妈的也直接抽干屁股呢。那你家里边？哎，哎，路哎，有多少地了？都咱在那批拉的，咱在那批拉了，叫的啊，给也远的呀，跑你的了呗，就都讲嘛，就对呀的吧。如果要的呀，远的呀，跑你的吧。我那都那边开片，我是眼皮夹的讲，有那边喏，那看嘞，这边才嘛，把那大乌鱼去那边喏，单抽我喏，那我抽差不多，哎，那那的看嘞，哎，爷爷那里把的讲，有那边喏，爸爸奶奶嘛把的撸撸把撸撸过去喏，哦，哎，那边眼皮夹，啊撸，那我鸡拉到家了，家了呗，我那不看路为了片，我眼皮夹没了。啊，不敢骗的，看不到。哦，问呢？要不他写一些太古了，那就都也得到几了的，别他妈我把要你了的，民工我见他了，骗他的呀，要不也骗他了。哎呦，真的不他妈的，他们都要骗他。哎，碰你的他比欧家，碰你的他碰你欧也年年赚了，刚刚碰你奥马奇啊，欧家喏。全部白马呗，要稳了白马嘞。不你个的啥嘞？有条狗也不要啊。哎呦，这啥嘞？咱这土匪在马路路，哎，估计对啥要做嘞？哎，就不了。哎，走路来了，不你去了狗马路路的，咱这土匪来了，不要怕我们，先去干谁呢？不人家人看呗。哎，过了开到你要路，不要怕我呢。这走路来了别，伢个皮夹。喏，哎，路大也比他拉路对咯，有路不麻烦一啊，不麻烦了，困难比较起了，好呢，比那带困难带起了，带困难带起了，有路现在就快他了，喏，那不麻烦现在就比较麻烦了，哎，现在就啊，那想比想的那也骗他，给伢比伢给伢的那也骗他，给伢比伢给伢的那也骗他。我比那模拟的那样骗他，但我也骗他嘞，知道吗？啊，比如在开那样骗他，现在那样骗他，跟现在那样骗他嘞，比那里困难那些，困难那也没骗得困难的，简单的也没骗得比那个稀溜啦，还有冤枉喏。嗯，比如嘞，我喏，比如路一家嘛嘞，我，哦，顾家老爷。比马的啊，不马的呢？哎，不马的那也骗你一样喏，哎，都搞的对吧？你看那马比马的啊，比图的呢，比这那也骗你一个钱哦。那个路面比那啊路的啊吧，哎，比图的也不干的，公路马比的干啦。哦，你这那个歪带喏，你这那个都搞的要到马的路路标嘛的喏，马比路都是喏。路啊，路啊，难度偏大的，你路呢，差距偏大的，就是来看下哦。路嘛，人那里去呗，人那里啊，那边人那个路啊，就多偏大，好不塞那边啊，就是来看下哦。这个家哦，最西的路啊，最不西的路路线，我就觉得来没有标多难，路标好难哦。但是路没完呢，路啊，这个古个最西路线到嘞，路来难念到难嘛，我哎，杨皮在说啊咯。第二个是小马地产，第二个是买马地产，就叫做闹了。巴比伦这边地产好么？杨皮也一家买不了，喏，一家。巴比伦就多少那边，年前出来压路了，喏。还有其他话他还表嘞，你年前出来的，路地巴比闹有那边闹他们去到，哪那边闹他们去到，不就行了？爸爸没去，姑姑没去到了嘛？哎，然后那边就是那个啊。哎，那边我外头啊，苗岭的呀，都出来看下了哦，好呢。哎呦，就都，啊，这个马路啊，比你啊，你们那个是葡萄牙的，咱们都葡萄牙人，哦，西语言呢。哎，葡萄牙人，咱们都路，出来哦，啊，平地能进来的看见吧，不地大一点呢。就来年年月月啊，哎，六月了，几来里才去的呀。既然离他写的近来呢，离他拢希望；之前呢，离他写的，跟陆续都是人就硬硬啊，哪都话不知道话咋硬硬的。
ငါတို့ဘုံမှာပြင်မှာဗုဒ္ဓဘာသာတွေကများနေလို့ခရိယန်ဆိုတာလည်းပဲရခင်တို့နည်းနည်းလေးနေမှာလို့ဘုသူလည်းလည်းနည်းနည်းပဲလို့အိန္ဒုဆိုတာလည်းပဲရခင်တို့တစ်တောင်ရှိမှာမဟုတ်ဘူးလို့အဲ့တော့လို့အဲ့ဒီလိုပဲဟိန္ဒူကလည်းပဲသူ့ရခင်တို့အလျောက်ပဲပြစ်မှုကျူးတော်တာရှိသလားဘုသူလည်းလည်းသူ့ရခင်တို့လောက်ပဲသူတို့ကပြစ်မှုကျူးလို့ကြတာရှိသလားခရိယန်ကလည်းသူတို့ရခင်တို့လောက်ပဲခရိယန်ရခင်တို့ကတစ်လောက်ရှိမယ်ပေါ့နော်တစ်လောက်ပဲပြစ်မှုကျူးလို့သူခရိယန်တွေကရှိသလားအဲမုစလင်တွေနှစ်လောက်ရှိတယ်ဆိုတော့မုစလင်နေပြမှုကျွလွန်တာက100ခန့်တုံးချက်မပူဘူးလားဗမာက75 95ရှိတယ်ဆိုတော့ဗျာနော်ဗမာရခိုင်တော့95ရှိတယ်ဆိုရင်ဗမာတွေကျွလွန်တာလည်း90ခန့်တုံးချက်မပူဘူးလားသူရသိကျလိုက်တာဗျာနော်အဲ့ဒါကိုခုခေတ်လိုလဲ Facebook တွေပါတယ်လည်းပဲရတော့မကြဘူးသေးတဲ့ဟာဆိုတဲ့အခါကျတော့ဘယ်သိနိုင်ပါလို့ဗျာနော်ခုစရင်တော့ရိုက်ကြည့်လိုက်သိမဲ့ပုံရှိတယ်ဗျာနော်အဲ့ဒါကတော့ဘလောက်ရှိလဲဆိုတော့နော်တကယ်တည်းတော့ဘုကျော်ဆရာပြောတယ်တဲ့ဘာပြေဟာအဲစိတ္တတဲ့သူ့ကျမမြဲနေပြီးတော့လာတော့စိတ္တတဲ့ဇီယုံမှာပေါ့နော်စိတ္တတဲ့ဇီယုံကအရနဲဖို့ရပါတယ်အရအားမရဘူးနဲ့တူပါတယ်သူကလူရအဖြစ်နဲ့ဘာပြေတဲ့ဒီအမေရိကန်ကပြည်နယ်လေးတည်းဖြစ်တဲ့ပြည်နယ်လေးဟာကမ္ဘာမှာလူသတ်မှုအများဆုံးဆိုတော့အဲ့သူကအဲ့လိုပြောသွားတယ်လို့ကြတော့သူဆိုတာလည်းပဲတပိုင်းဝင်ပုဂ္ဂိုလ်ကြီးဆိုတာတပိုင်းဝင်ပုဂ္ဂိုလ်ကြီးရဲ့စကားတပိုင်းဝင်စကားပဲဗျာနော်အဲ့တော့ဟာခင်ဗျားတော့ဘယ်လိုလုပ်လဲလို့တို့ကဒါဗုဒ္ဓဘာသာမြန်မာနိုင်ငံမြန်မာနိုင်ငံလူသားမှုအများဆုံးဖြစ်တယ်လို့ဆိုတော့လို့နော်ဟောအဲ့လိုတွေ့ရတယ်ဗျာနော်အခုဥမင်းမြင့်တို့ရွာတွင်လည်းပဲရှေးခါတော်တော်လူသားမှုများတဲ့ပုံဖြစ်အာမဟုတ်ဘူးအဲအဲ့လိုဆိုတော့ဘာလို့တခြားအလုပ်တော့ထိုးကြတာတူပေါ့တော့အဲအဲ့လိုပေါ့ဗျာအဲ့တော့ပြောမယ်ဆိုရင်အဲကျုပ်တို့ဗုဒ္ဓဘာသာနိုင်ငံဆိုတော့သူတို့ရွာဆိုရင်မလို့ဘာသာရေးကတော့ကန့်ရှင်းလိုက်တော့ဖြစ်ချင်းဗျာမပြောနဲ့တော့လောက်ပဲနော်ကန့်ရှိုက်နေတယ်သူတို့ရွာတော်တော်ကူတာဇမ္ပုတိပဲဒီပဲသူတို့ရွာဘုံကြီးရှိတာပဲနော်အဲလိုပဲဗုဒ္ဓဘာသာကန့်ရှင်းပြီမဲ့လေသူတို့ရာတော့ဖြစ်ကြတာပဲပြောချက်ဆိုနော်အဲ့တော့ဘယ်မလို့ဗုဒ္ဓရဲ့အလေးအဲ့တော့ဗုဒ္ဓရဲ့အလေးကဘယ်မလို့လို့ဆရာပြောလဲဒီတရားဓမ္မလေးပြီလာတာဟောတိရသာတော့လေအဲထေရဝါဒဗုဒ္ဓဘာသာမဟုတ်ဘူးလို့မသိပါဘူးအဲတော်တော်ကြီးတဝက်လောက်ကြာတော့လည်းမသိပါဘူးထေရဝါဒဗုဒ္ဓဘာသာမဟုတ်ဘူးလို့ဘာလို့ဆိုထေရဝါဒဘုန်းကြီးတွေကဗုဒ္ဓနေကိုဝိနည်းတွေကိုထပ်ဆောင်ကြတာဟုတ်ဗျာနော်အဲဝီနီးတွေထပ်ဆောင်ကြတော့သူတို့ကဝီတရားဘုရားဘာသာဘောလို့စိတ်ထဲမှာအောင်းမိတော့ဗျဓမ္မဘုရားဘာသာတော့ဟုတ်ဘူးလို့ဆိုတော့သုံးသောကသိခဲ့တယ်။ဒါပေမဲ့ဝီနီးရတွေကိုထပ်ဆောင်တော့အော်ဝီတရားဘုရားဘာသာဖြစ်မှာလို့အဲ့လိုအောင်းမိတာပေါ့။တနည်းအားအဲ့ဒီဟိုတဲ့ကမော်ပီယာဖုန်ကြီးလေးတပါလာတဲ့ခင်ဗျတို့ပြောလိုက်။ကိုရောဘာသာလို့ဘုရားတာလနာမဟုတ်တော့ဘူးပြလို့တရားတာဖြစ်ပြီ။အဲကြောင့်ပြောလိုက်ဘဘလို့ဇာတာသာပြောတယ်နော်လို့တကယ်သာဟောဒီဗုဒ္ဓဘာသာရဲ့ဘုရားပြည့်ညတ်ခဲ့တဲ့ဝီနည်းဥတည်တယ်ပါလို့အာတဇက်တာမလိုက်နဲ့ပြတ်သွားပါလို့အခုကဒီတိတ္တပတော်ကလက်ထက်ကကလေးကဒီအာတဇက်ကလိုက်လာခဲ့တာအဲ့ဒါကိုသူတို့နိုင်ငံတွေမှာအုတ်ချုပ်ကြတဲ့သူတွေကလည်းကြိုက်တာ哦အဲ့လိုဆိုတော့အဲ့ဒါကိုခါတယ်သူတို့စောင့်ရှောက်တယ်ตัวตาตระดาเยกาဖြစ်တယ်ตาตระတော့တောက်လျှောက်တယ်မင်းဖြစ်တယ်ဆိုပြီးကြလားဒီตาตระတော့တည်းကနေပြီးတော့ဒီတရားธรรมဆန့်ကျင်တယ်လူရှိလို့ရှိရဲ့အဲ့ဒီသူကိုအဲ့ဘုန်းကြီးကိုဆိုရင်သူကအေးယူပေးတယ်အဲ့လိုဆိုတော့ဘယ်သူမှမဆန့်ကျင်ရဲချောင်အဲ့လိုဆိုတော့ဒီตาตระတီးနေတာကตาตระတော့ရဲ့စွဲ့ရင်နဲ့တီးနေတာမဟုတ်တော့ဘူးအဲမင်းရဲ့စွဲ့ရင်နဲ့တီးနေတာဆိုရင်ကြာမင်းဆိုတာကစွဲ့နေလို့ဆိုတော့တက်ကပေါ့နော်အော်ဒါတရားသာသာဟာလို့ကိုရောရောတာကရားသာသာပြလို့ရားသာသာမဟုတ်တော့ဘူးလို့ကျော်ကပြောတယ်ကွာ။အဲ့ဘာလို့လဲသူကလူတွေပြောတယ်ပေါ့နော်။အဲတိတ်နားလဲအောင်ကတော့ရှည်ယူဝေးတော့ပြောလို့မရဘူးကွာ။အဲလိုပြောလဲရတယ်။ကိုရောသာတော့ပြေ။အဲတရားသာသာဖြစ်ရတယ်လို့။အော်လို့ဝီနီးရလည်းပဲတကယ်ကြတော့ဝီနီးဆိုတာဟာဒီသာသနာလို့ဆိုတဲ့ဘုရားရဲ့တရားကိုတကြီးတညွတ်ထက်တဲ့အရင်ကောင်းကောင်းနဲ့အတူဖွဲ့တဲ့ဆောင်ရွက်နိုင်မှုရအတွက်
အခွင့်အရေးကံကိုဝီနီးခေါ်တာပဲတရားမဟုတ်ဘူးတကယ်ကျတော့တရားဆိုတာကတော့လူတွေလိုက်နာမယ်အရေးကံကလနာတွေကိုဟောပြောတဲ့အညွန်ပြတဲ့အရာကိုတရားခေါ်တာလို့အညွန်ပြတာတို့ကဟုတ်ပါမဟုတ်ပဲလို့တို့ကဘာညွန်ပြတော့လဲဆိုကြတော့တို့ကဘုရားကမဟောခဲ့တဲ့အဘိဓမ္မာပရမတ်တည်းကိုတို့ကညွန်ပြတယ်အဲ့ဒါလို့ဘုရားရဲ့သာသနာအစတော့ကပရမတ်ရှိတာမဟုတ်ဘူးလို့ပရမတ်ရှိတာမဟုတ်ဘူးလို့ဆိုရတော့ပရမတ်ရှိတာကိုဖြေရှားအောင်ဆိုပြီးတို့ကလည်းလောက်ကြတာလို့အထက်ရှာရှာတယ်ဆိုတော့လောက်ကြတာဘုရားကတဲ့အဘိဓမ္မာဟောခဲ့တယ်လို့ဒီလိုအဘိဓမ္မာပြန်တော့ရတယ်ကအစတော့ဒီတန်းဖြစ်နေပေါ့ဗျာအဘိဓမ္မာကိုဘုရားဟောခဲ့တယ်တဲ့ဘယ်မှာဟောတော့ဆိုတော့ဘုရားဟောဆိုလို့ရှိရင်ဏိဒါကလုံးခုရှိရတာဘယ်မှာဟောတယ်လဲဘသူ့ကိုဟောတယ်လဲဘာအကြောင်းအရာကိုဟောတယ်လဲဒီဏိဒါသုံးခုမရှိရဘုရားဟောတရားမဟုတ်ဘူးအမမင်္ဂလာတုတ်တာဆိုလို့ရှိရင်ဘယ်မှာဟောတယ်လဲဘာဝတိမှာဟောတယ်ဘာဝတိပြီလို့အကြောင်းပါပေါ့နော်ဘသူ့ကိုဟောတာတော့ဉာဏ်တရဏသာကိုဟောတာဘာကိုဟောတာဆိုမင်္ဂလာကိုဟောတာအဲ့လိုပဲအဲအချက်၃ချက်ဟာသူ့တရားတော်ရဲ့ဒီသားလို့အဲ့ဒီအချက်၃ချက်မပါဘူးဆိုရင်အဲ့ဒါတော့ဘုရားတရားမဟုတ်ဘူးလို့ပြောလက်တော်ဘုရားသူ့တရားဖြစ်တယ်လို့ဆိုတဲ့အကြောင်းကိုပြောဖို့ရအတွက်တို့ဘာလို့လုပ်တယ်တော့ဒါတို့ဘုရားကတဲ့ခွန်တော်ကတော့တကူပြတယ်ဘုရားသူ့လောက်ဒီအသိခါသမားကြီးရှိရတူရှိရသူကသူ့တပည့်တွေတောင်းမှပဲတကူပြရဘူးလို့ပြညတ်ထားပါတော့ तू ကတော့ပြပါမှာပါနော် तू တောင်ပြညတ်ထားတဲ့ဟာကိုဘယ်လိုလုပ်ပြီး तू ကနေပြီးတော့ဟောက်ဖြစ်ပြီးတော့ပြပါတော့ပေါ့နော်အဲ့လိုတကူပြရတာနေပြီးတော့တရားပေရင်မှာတဲ့ तू ကတကူတွေပြပြီးတော့အဲ့ဒီတရားပေရင်ကနေပြီးခြေတုံရပြီးတော့မြေမို့တောင်ကြီးကိုတက်သွားတာမြေမို့တောင်ရဲ့ခပန်းရောက်ခါရတလှမ်းလှမ်းလိုက်တာအဲ့မြေမို့တောင်ခပန်းရောက်တဲ့အခါကျတော့ကျလန်တလန်ချပြီးပါလားနောက်ထပ်ဒီတရားပင်အောက်မှာကျန်ခဲ့တဲ့ခြေတော်ကိုပြန်နှုတ်ပြီးတော့လှမ်းလိုက်တာကတော့မျိုးတော်ထွက်ကိုရောက်တာဟဲ့မျိုးတော်ကလောက်နေနေကြီးလားနှစ်လမ်းနေနေလားတကယ်တော့မျိုးတော်ကယူဇနာပေါင်း8400မြင့်နေဟာယူဇနာပေါင်း8400ကြီးနှစ်လမ်းလမ်းနေတယ်ဘုရားရဲ့ရက်ကဘယ်လောက်ရှိလို့လဲဟာလို့တော့ပြောရတော့မလို့ပဲပေါ့အဲ့တော့ယုတ်တိမတန်နဲ့တကိုးဆိုတဲ့ဟာနဲ့တို့ကလည်းလောက်ကြတော့ပါဗျာအဲ့ဒီလိုမျိုးနဲ့ဟိုမြို့တော်ထိတ်ကပင်လယ်ကတိပြည်ရင်းကခရပန်သူကပလာကြောက်တာယူအောင်ပါတော်နေထိုင်ပြီးတော့သူ့ရဲ့ပြီးခဲ့တဲ့ဘဝတုန်းကငါပြီးခဲ့တဲ့ဘဝမှာအခုဘဝမှာမွေးပြီးတဲ့သူ့အမေမိဒီဟိုမိဖုရားကြီးပေါ့နော်အဲ့ဒါရက်တေးပြီးတော့သူ့တည်တဲ့နတ်ကြီးရောက်သွားတာရောက်သွားတော့အဲ့ဒီမိဖုရားကြီးကိုသူကနေပြီးတော့ကျေးဇူးထပ်ဖို့အတွက်အဲတရားတက်ခေါ်တာဘုရားပြည့်တတ္တဝတိပြီးနောက်ဖြစ်တယ်ဆိုတဲ့စကားသူပြောဘူးလို့ပြောခဲ့တာပေါ့တတ္တဝတိပြီးနောက်မဖြစ်ဘူးဆိုတဲ့စကားလည်းသူပြောဘူးလို့ပြောခဲ့တာဆိုတော့ကဲဘုရားကြီးသူ့ရဲ့ပြီးခင်ကြီးကိုသွားပြီးတရားဟောတယ်လို့ပြောတော့တတ္တဝတိပြီးနောက်ဖြစ်လို့လားသူ့ပြီးခင်ကြီးကတတ်ပြီးသွားဖြစ်တာပေါ့နော်ဟာအဲ့ရလွဲနေကြမှာပေါ့လွဲလွဲချော်ချော်ဒီဟိုသူတို့အကြောင်းပြကြတာနော်အဲ့မိခင်ကြီးကိုကလည်းဟောတာအကြောင်းပြုပြီးတော့ဟောတာဘာဟောတာလဲဆိုတော့အဘိဓမ္မာကြီးဟောတာဘလောက်ကြအောင်ဟောတာလဲဆိုတော့တဝါတဲ့တိတိကြတယ်ဗျာနော်3လတိတိကြတယ်ပေါ့ဗျာနော်3လ4လကြပါပေါ့နော်ဟာလို့အဲ့ဒါလူပြည်လည်းဟောတာလည်းမဟုတ်ဘူးနဲ့လူတွေကြီးပဲလို့ရောက်တော့တယ်သူတနည်းဟောတာလေဟိုတဲ့သူ့ရဲ့တပည့်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာကိုအကျဉ်းချုပ်ပြီးတော့နည်းနည်းလေးပြောလိုက်တယ်အဲ့ဒီသာရိပုတ္တရာကနေပြီးတော့အခါသူ့တပည့်တွေကိုနည်းနည်းဟာရှိရှိလေလေလောက်လေးလောက်ပြီးရတာလားဟောတယ်ဟုတ်ကဲ့အဲ့ဒါဟာတို့ရနေတယ်ပြီးတော့မှခွန်ကြမယ်သူတော့ပြောတော့တာပေါ့ဗျာနော်အဲ့ဒီတော့ဒါကြီးကတော်တော်ဘယုတ်ဒုက္ခကြီးလို့ပြောမှာပေါ့ဗျာနော်အဲအဲ့လိုဆိုတော့ဒါဏိဒါလည်းမဟုတ်ဘူးအဲ့မဲ့ဏိဒါလောက်တယ်ကောင်းပြီအဲဏိဒါမပါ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 ဘုရားတရားနဲ့တူတယ်ဆိုရင်တော့ဘုရားတရားပေါ့လို့ဘုရားတရားပါတော့ဘုရားတရားအရိယာတရားသူတို့တရားပါတို့သူတို့တရားပရမတ်ထတရားပရမတ်ထသစ္စာနဲ့အရိယသစ္စာနဲ့ဘယ်လိုလုပ်သစ္စာကြီးကတူမှာလဲပေါ့ဗျာနော်ပရမတ်ထသစ္စာဆိုတာကအာလုံသမုဒ္ဓိတရားတွေရဲ့အမုတ်ကျိပ်ပြီးခြေလိုက်လို့ရှိရဲ့အခါတည်းကြည်သွားတဲ့ဖြစ်ရကိုအစသုံးအချက်လက်ကလေးကို
ဒါပရမတ်လို့ခေါ်တာပဲပေါ့နော်ခုကေဓာတုဝိရဆရာကြီးကပြောတယ်အကုန်လုံးရှိရှိသမျှအရာဝတ္ထုတွေတက်ရှိဖြစ်ဖြစ်တက်မဲ့ဖြစ်ဖြစ်ဓာတ်ဖြစ်ဖြစ်ဒါလည်းအဲဒါမဟုတ်တဲ့ပစ္စည်းပဲဖြစ်ဖြစ်သူတို့ကဘာဖြစ်နေနေဓာတ်ကျယ်တရားဝန်းကျင်တွေကထက်ပိုပြီးတော့မရှိဘူးသူတို့ဒီလိုပြောတယ်ပေါ့နော်အဲ့ဓာတ်ကျင်နေပဲလို့ဆိုရင်ဒီဓာတ်ကျင်နေရာတကယ်ကြတော့အဲ electron ရဲ့ neutron ရဲ့ proton ရဲ့ဒီသုံးခုကိုပေါင်းစပ်ထားလို့ဖြစ်တဲ့အမှုမျိုးပေါ့နော်။ကဲအဲ့ဒါတွေပဲဥပမာစားဆိုတော့စားဆိုလို့ရှိရင်အဲဆိုဒီယမ်နဲ့ဂလူရီနဲ့ပေါင်းတာ။ရေဆိုလို့ရှိရင်အိုက်ဒရိုဂျင်နဲ့အောက်ဆီဂျင်နဲ့ပေါင်းတာ။ဟောဒီလိုမျိုးလို့ပေါ့နော်။ဓာတ်ပေါင်းနေပေါ့ဗျာနော်။အဲဓာတ်ပေါင်းနေရတာအရေးအတွက်မရေတွက်နိုင်အောင်များပါမယ်။ဓာတ်ကျင်ကဘာမှရှိတာမဟုတ်ဘူးပေါ့။ကိုယ်လည်းအဲ့တိုင်ပဲအကုန်လုံးတခါတည်းတတ်တော်ရီဘာဒီအကုန်လုံးရှိနေပြီလို့အဲ့ဒါတွေရဲ့အစိတ်ပဲကပရမတ်တွေပဲဆိုတော့ပရမတ်တွေပြောတော့ဟုတ်ပြီအဲ့ဒီပရမတ်တွေအကုန်လုံးကုန်သွားအောင်ရှုနိုင်ရဖြစ်ပြတာတွေကိုမြင်သွားအောင်ရှုနိုင်နေဆိုနိဗ္ဗာန်ရောက်ပြီဆိုဘာမှရှိတော့ဘူးသူတို့ကပရမတ်ကနိဗ္ဗာန်လဲအဲ့လိုပြောတယ်အဲ့ဒီနိဗ္ဗာန်ရောက်တဲ့ရောက်ရှုနိုင်တဲ့ပုဂ္ဂိုလ်တန်ခါဆိုလို့ရှိရင်ပရမတ်ထတန်ခါလို့ပြောရည်လားပရိယတန်ခါလို့ပြောဘူးလားအော်လို့ဒီလိုဆိုလို့ဘယ်လိုပါပြည့်အခုလိုဖြစ်နေတဲ့ဖြစ်ရရဲ့တကယ်လက်တည်းဟာဘာလဲလို့မျိုးလို့ရှိရဲ့ဟောအရိယတရားမဟုတ်လို့လေအရိယတရားမဟုတ်တာကိုဘယ်နှစ်ကြောင့်ဘုရားတရားလို့လုံနေရလဲဆိုတော့ဘုရားကသူပရိနိဗ္ဗာန်သံဃာနီးမှာသူ့နေရာမှာသူမရှိတော့တဲ့နောက်ကိုအဲဘုသူ့ကိုကိုးကြရမလို့လို့ရှာနန္ဒာကနေမေးတဲ့အခါမှာအနန္တရာမင်းတို့ငါတရားတွေလည်းဟောပြီးသွားပြီပဲ။ဝိနည်းတွေလည်းပြညတ်ပြီးသွားပြီပဲပေါ့။အဲ့တရားတွေဟာမင်းတို့ရဲ့ဖျားပဲပေါ့လို့။သောဟောမမေစီနာတတ္ထာ။တတ္ထာဆိုတာတကယ်ကြတော့ဆရာလို့ပြောရတာပေါ့နော်။တကယ်တော့ဖျားလက်ထက်ကဖျားကိုခေါ်တယ်လေဆရာလို့ခေါ်တာ။တတ္ထာပါဆိုပြီးခေါ်တာပဲပေါ့နော်။အဲ့တော့အဲမင်းတို့ရဲ့ဖျားဟာငါဟောကြားထားခဲ့တဲ့တရားပဲ။ငါညွှန်ကြားထားခဲ့တဲ့တရားပဲ။ဘယ်လိုပြောတာဆိုတော့အဲ့လိုဆိုရင်သူ့ရဲ့လဲရဘယ်ရသူညွန်ကြားထားခဲ့တဲ့အဲတရားတွေရဲ့အလင်းပဲပေါ့နော်အဲ့ဒါကိုဘုရားဘာသာပြောတာဆိုတော့အဲသူညွန်ကြားထားခဲ့တာအရိယတေသာသူညွန်ကြားထားခဲ့တဲ့အတိုင်းလူတွေဟိုလိုက်နာနေတာလူတွေလည်းလိုက်နာပြီးနေကြတာဆိုတော့ဘုရားဘာသာတွေပေါ့အဲ့လိုမျိုးပဲနဲ့ဘုရားမရှိတဲ့နောက်နှစ်တရာလောက်ကြာတော့တန်ခါကွဲသွားပြီနော်အနည်းစုတန်ခါကွဲခံရတဲ့ပုဂ္ဂိုလ်တွေကသူတို့တရားတည်ထွင်ကြ။အဲတရားတည်ထွင်တာဘာသွားတည်ထွင်လဲဆိုတဲ့အကြတော့သမုဒိတွေကိုအမှုန့်ကြိတ်ပြီးတော့တခါလေသမုဒိတွေရဲ့အစနာပရမတ်ပဲဆိုပြီးတော့လာဟောပရမတ်ထသစ္စာရောက်တာဟော။ပရမတ်ထသစ္စာကြီးရောက်သွားတဲ့အခါကျတော့အဲ့ဒါကိုအရိယသစ္စာမဖြစ်ဖြစ်အောင်ဖွဲ့တဲ့အခါမှာအဲ့ပရမတ်တွေကိုအောင်ကြည့်နိုင်တာကနိဗ္ဗာန်။အဲ့ပရမတ်တွေကိုအောင်မကြည့်နိုင်ဘဲနဲ့အဲ့ပရမတ်တွေကသမုဒိတွေအမျိုးမျိုးတခါလေဖြစ်ပွားပြီးနေတာကဒုက္ခပေါ့နော်အဲ30တဘုံကဒုက္ခလို့ဒီလိုပြောတော့တာပေါ့ဗျာနော်အဲ့ဒါကိုမြင်အောင်မကြည့်နိုင်တာမုရိယတစ္ဆာပေါ့အဲ့ဒါကိုမြင်အောင်ကြည့်နိုင်တာကျတော့မေဃတစ္ဆာပေါ့အဲ့မေဃတစ္ဆာဖြစ်လို့ရှိရင်ဘာဖြစ်ပါတော့ဆိုရင်နိဗ္ဗာန်ရောက်တာပေါ့နိဗ္ဗာန်ရောက်တာဘယ်လိုဖြစ်တာလဲဘာမှရှိတာကြားခံဩအလွဲကြီးလွဲတာပဲနော်အဲ့လိုလွဲကြီးလွဲပြီလို့ဆိုရင်နော်အဲ့ဒါကိုဗုဒ္ဓဘာသာလို့ပြောလို့ကောင်းပါသေးတော့ရဲ့လားကောင်းပါဘူးအဘုဒ္ဓရဲ့အလင်းကကြည့်မှမရှိတော့ဘူးအပေါင်ကြတာပါပဲเนาะအဲကြောင့်မလို့ဟာဒါဘုဒ္ဓဘာသာမဟုတ်ဘူးပဲလို့ဒီလိုဆိုရင်အဲ့ဒါကိုဘာပြောရမလဲဆိုတော့သူတို့ဝီနီးကျင့်တာနဲ့သူတို့စီလုံးတာနဲ့တော့စီလုံးအောင်စီကန်းကိုထိမ့်သိမ့်ထားလို့စီလုံးတာနဲ့သူတို့ဘုဒ္ဓဘာသာလားပေါ့เนาะသူတို့ကဘုဒ္ဓရဲ့အလင်းမပါတော့ပဲနဲ့စီလုံးနေပြီလို့ဆိုတဲ့အခါကျတော့ဘုဒ္ဓဘာသာလို့ပြောလို့မရတော့ဘူးပြောအဲ့တော့သူတို့ဘယ်လိုပြောရမလဲလို့ထင်တော့ထေရဝါဒဘာသာလို့ဒါသူပြောကြတော့ဆိုလို့ဒါဆိုသူတို့လည်းနားမမဟုတ်ပါဘူးလို့သူတို့ကထေရဝါဒဆိုတာလည်းသိပြီးသားဆိုတော့ဘာလို့ထေရဝါဒဘာသာလို့ပြောရတာလို့ဆိုတော့ထေရဝါဒတရားကိုပဲအလင်းလုတ်ပြီးတကလားဒါကောင်းမှပန်ထားတာဖြစ်လို့ရဲလို့ဟုတ်ဘူးနော်အဲ့လိုမျိုးလို့ဆိုတဲ့အခါကျကောင်းမှအလင်းပန်ထားပြီဆိုရင်တော့သူလင်းနေတာပေါ့နော်အဲ့လိုပဲထေရဝါဒဘာသာထေရဝါဒတရားကိုပဲသူကကောင်းမှပန်ထားကြတာဗျာနော်သူတို့ကောင်းမှပန်ထားတဲ့ဟာနဲ့လူသူတွေကလည်းပဲအဲ့ဒီအလင်းတွေဝေလျှောက်ပေးကြတာသူတို့လူသူတွေကလည်းပဲဩထေရဝါဒအလင်းမှလင်းမှာပေါ့လား
အလေးကဗုဒ္ဓရဲ့အလေးရဲ့သီလဝါဒရဲ့အလေးရဲ့လို့နှစ်လင်းဖြစ်တာပေါ့နော်သီလဝါဒရဲ့အလေးကအဲဒီပြီးနောက်ဘာမှမဖြစ်ဖက်နေတဲ့ဟာနိဗ္ဗာန်အဲဗုဒ္ဓရဲ့အလေးကတော့မတည်ခင်အတွင်းထဲမှာပဲရန်လည်းမဖြစ်ကြပဲနဲ့တိုးနဲ့တိုးကချစ်ကြည်ငြိမ်းချမ်းပြီးတော့နေနေကြတာဗုဒ္ဓရဲ့အလေးမဟုတ်လားဗုဒ္ဓအရိယတစ္ဆာကိုပြောတယ်ဒီတလာမြောက်လူပေါ်မှာပဲဖြစ်တာကွာဟောပြောတာကနော်ဒီမှာတမေယိဝဗျာမမတ်ဒီကလေးဝရီတတိယမိသဗနကေလောကေစီဝလောကတမှုတေသလောကဒီရောတေသလောကဒီရောတာကာမိတိဝတိဝဒသပညပေးမိတဲ့ဟောဒီလိုမျိုးလိုပြောခဲ့တာနော်ဟုတ်ဒီလူပေါ်မှာပဲလို့ခေါ်ပြောခဲ့တာနော်ခုသူတို့ကတော့လူပြောက်သွားလို့လူကိုလောကရှာပြရတဲ့အချိန်မှာမိဘဆိုရရောက်တယ်လို့လူပြောတာပေါ့ဗျာသူတို့တခါဒုက္ခပြောတဲ့အခါကျတော့လေလူမရှိတဲ့အချိန်ကျမှဒုက္ခနော်အခုကျွတ်တို့လူဖြစ်နေအသက်ရှင်နေကြသေးတယ်။တေသွားပြီဆိုရင်လူကမရှိတော့ဘူး။တေသွားပြီတဲ့အခါကျတော့အမလီဒီလုတ်ချက်ကပါတယ်ဆိုရင်ငရေဦးရဲကြပါတယ်။ဒီလုတ်ချက်ကပါရင်ဒိဋ္ဌံဖြစ်ပါတယ်။ဒီလုတ်ချက်ကပါရင်ပိဋ္ဌာလည်းဖြစ်အောင်ပါတယ်ဗျာနော်။အဲ့လိုဆိုတော့ဒီလုတ်တဲ့သူကဖြစ်မရှိတော့ဘူး။ဩဒုက္ခကိုသူကအဲ့လိုတွက်တယ်ဗျာနော်။တကယ်တော့မြတ်စွာဘုရားကသူဒုက္ခကိုပြောတာကဖြစ်။အဲ့လိုမပြောဘူး။သူကဘဝပစ္စယသာတိဘဝဆိုတာကံနေလောက်တာကိုပြောတာပါဗျာအဲကံနေလောက်တဲ့အတွက်ကံနေလောက်တာကကြီးကူပါအောင်ပြုပါတော့ဒီတော့သူအဲ့ဒါကိုပဲပြန်တွေးခေါ်တဲ့တတ်ကိုပဲသူဝယ်သားစီအောင်ပြောရမှာပေါ့နော်ဇဝယ်ပါပြီဥပကလားနဲ့ရရဲ့ကလားဇဝယ်သွားတယ်ပမာနဲ့ရရဲ့ကလမလည်းပဲပမာဇဝယ်သွားမှာပဲပေါ့လားအဲအဲ့လိုမျိုးလိုပဲသူကမကောင်းတာလုပ်နေမကောင်းတဲ့ဇဝယ်မှာပဲပေါ့လားကောင်းတာလုပ်နေလဲကောင်းတဲ့ဇာတ်ကဝင်ပါပဲပေါ့နော်အဲအဲ့လိုမျိုးလို့ဆိုတော့ဘဝပစ္စယဇာတိဇာတိပစ္စယဇာတိကနေပြီးတော့ဘာကိုကျေစုပြုပါတော့ဆိုတော့ကရမရဏကျေစုဟောသူကသူ့ဇာတ်ကဝင်တာအာယုကမှတကယ်မှမရှိတာကြီးအဲမရှိတဲ့အခါကျတော့သူ့အနေနဲ့ရိုင်လဲရမှာပေါ့နော်ရိုင်လဲရမှာပြုပွဲရမှာပေါ့နော်အဲ့ဒါဆိုကရမရဏလို့ပြောကြတယ်အဲ့ဒီဇာတိတွေအဇရာမရဏတွေဖြစ်တာဘယ်လိုဖြစ်လို့တော့လို့မေးလို့ရှိရဲ့အဇရာမရဏတွေဖြစ်တယ်ဆိုရင်ဒုက္ခတွေဖြစ်တာပေါ့ပရိဒေဝတွေဖြစ်တာပေါ့ဒုက္ခတွေဖြစ်တာပေါ့ဟုတ်နော်ဒုက္ခပရိဒေဝဒုက္ခဒေါမနတဥပါယတတွေလည်းဖြစ်တာပေါ့ဟုတ်နော်ကဲသူပြောတဲ့ဒုက္ခအဖြစ်မြဲလည်းမပါဘူးပိဋ္တလည်းမပါဘူးသူတကယ်လည်းပါအောင်နော်အကုသိုလ်တွေလုပ်လည်းပဲဒီဒုက္ခပရိဒေဝဒုက္ခဒေါမနတဥပါယတကာဘကုသိုလ်တွေလုပ်လည်းပဲသောကပရိဒေဝဒုက္ခဒေါဒတဥပါယတာပဲ။ဂျူမကုသိုလ်ဖြစ်တဲ့ဖြစ်ပျက်တွေကိုလုပ်ရင်လည်းသောကပရိဒေဝဒုက္ခဒေါဒတဥပါယတာပဲ။ဟုတ်တော့အဲရုပ်တွေကိုပဲရှုနေတယ်ဆိုရင်လည်းသောကပရိဒေဝဒုက္ခဒေါဒတဥပါယတာပဲ။ဒီကံ၄ချက်လုံးဟာကံ၄ချက်လုံးကိုဘဝခေါ်တာပါ။ဟုတ်ကဲ့။သင်္ခါရခေါ်တာဘဝခေါ်တာအဲ့လိုပြောဒီဘဝတွေကနေဓာတိဖြစ်တယ်သရမရဏဖြစ်တယ်ဒုက္ခပရိဒေဝဒုက္ခဒေါဒတဥပါယတာဖြစ်တယ်ဒါပဲပြောတာမဟုတ်လားဟာအဲ့တော့ဟာဘုရားပြောတဲ့ဒုက္ခကဖြစ်ဧဝဘေတ္တကေယောလတ္တဒုက္ခခန္ဓတ္တဟောဒီလိုမျိုးလို့ဒီဒုက္ခပရိဒေဝဒုက္ခဒေါဒတဥပါယတာဖြစ်တာတဲ့ဒုက္ခခန္ဓတ္တသမုဒိယောအော်ဒုက္ခခန္ဓာကြီးဖြစ်တာဒုက္ခဒုံကြီးဖြစ်တာအဲ့ဒါပြောရမှာလားဗျာဘယ်မလို့ဒီထက်ငရဲလည်းမပါပိဋ္ဌာလည်းမပါအတူတကယ်လည်းမပါဟုတ်လားနာလည်းမပါမြင်ပါလည်းမပါအဲ့လိုဖြစ်တယ်ဗျာဒီလိုဖြစ်ပါရဲ့နဲ့ဒုက္ခဆိုတာမြင်ပါဖြစ်တာလည်းဒုက္ခဒေဝဖြစ်တာလည်းဒုက္ခအပေရအပါရဖြစ်တာလည်းဒုက္ခဆိုတယ်ပြုတော့သုံးသက်တဘုံလုံးပြနေတယ်ဗျာနော်အဲ့ဒါဘုရားတို့ဘုရားပြောတာဘုပါဘူးဗောဘုရားပြောတာပထမဆုံးသူတရားစရတော့ဒီပရိသတ်သောဘနဲ့ရခဲ့တာပေါ့လားဒီပရိသတ်သောဘကိုသူတွေးကြော်တယ်ဗျာတရားရပြီးတော့သူတယောက်ထဲပဲဘောဓိဝေအောင်မှာရှိတဲ့ချိန်တွေမှာပဲကိုကနေပြီးတော့အတိအဖြစ်နေပြီဆိုတော့ခါတဲ့အတန်ကလည်းထွက်လာတာပေါ့ဗျာယတဟဝေပါတုဝတိဓမ္မအာတာပိနောသာတောပြမနတာနဲ့သူပါတာသူကြည့်ကြော်တာဗျာနော်ညောခေါ်တယ်လားဟောပြေကြော်တာပေါ့နော်ဘူတန်းလုတ်တယ်လို့ခေါ်တာပေါ့နော်အဲ့တော့ဘာပြောရလဲဆိုပဋိစ္စသမုပ္ပါပြောတာပဲဗျာနော်ဩတို့ဖျားတရားရတာကပဋိစ္စသမုပ္ပါအတိမရတာလို့ပ
ပရိသတ်ဒုဥပအတိနေရတာဆိုသူ့အတိထဲမှာခုနပြောခဲ့တယ်ငရဲလည်းမပါပိဋ္ဌာလည်းမပါဘယ်ဘုရုဒုက္ခတာနော်အဲ့တော့ကျွတ်တော့ကျွတ်တော့ဒီကနေ့ထေရဝါဒဘာသာဝင်နေလို့ညမှာဗုဒ္ဓဘာသာဆိုတဲ့သူမြေမလေးငရဲကြောက်ရတာလည်းပဲမပြောနဲ့တော့ကျွတ်တော့လည်းကြောက်တာပဲအဲ့လိုပဲတခါလဲပိဋ္ဌာကြောက်ရတာလည်းမပြောနဲ့တော့နော်တစီရီသူတရေတွေလို့ပေါ့ဗျာနော်အဲ့ပိဋ္ဌာလည်းကြောက်ရတာပဲနော်ရိစ္ဆန်ဆိုတာလည်းအမလီနှွားဖြစ်ဒုက္ခနော်တကယ်နှွားဖြစ်တော့ဒုက္ခပါဗျာနော်ဘာလို့ဆိုတော့ဒီနှွားသူ့ဟာသူရှာမသားတော့ဗျာနော်ရေးလည်းပဲသူ့ဟာသူရှာပြီးတော့တောက်နေကိုမလိုတော့ဘူးဗျာနော်သူ့ရဲ့ခွက်ထဲကိုရေးလာထည့်ပြရတာနော်လူကနေပြီးတော့နော်အစာလည်းပဲသူ့ရဲ့ခွက်ထဲကိုတစ်ခါလဲကိုဒီတိုင်းတိုင်းမျက်တွေကိုမျက်တွေတိုင်းထည့်ပြရတာမဟုတ်ဘူးနော်အညာပါဆိုရင်တော့အကုန်လုံးစင်းပြီးတော့မျက်တွေကိုသူ့ရဲ့စားခွက်ထဲကိုထည့်ပြရတာဗျာနော်အဲ့လိုပဲမျက်တည်ထဲ့ပဲမျက်တည်ပြန်ထဲ့ပေးသလားလို့မေးဘယ်နှစ်ပတ်ကြီးလို့ဘာလို့ဆိုတဲ့ဟာလေးနဲ့သူကြိုက်နေတတ်တဲ့သားလေးနဲ့ပေါ့ဗျာနော်ကဲအဲ့လိုဆိုတော့မလီသူလည်းပွဲတော့ဆက်ခံရတာလို့တော့ပြောမှာဗျာနွားနော်လူကိုအလုပ်ကျွေးတော့ပြုတ်ရတာပေါ့လဲဆွဲရတယ်သူလဲရဘလို့ကြီးရမှာလို့ဗျာသူကိုကြီးရကြီးရဒီလဲလေးဆွဲရပါခက်တယ်လေနော်ထွန်ထွားမယ်ဆိုသူထွန်လေးရလည်းဘလို့ကြီးရမှာလို့ပဲနွားဆဲနေတာပေါ့နော်ထွန်ပေးရတယ်လဲဆွဲပေးရတယ်အဲနွားကိုကူလီဖြစ်တယ်ဆိုပြီးတော့ကြောက်နေကြပြီပဲတကယ်နွားဖြစ်တာကတော့ကောင်းကြီးလို့ပြောကြဘူးသူကလာပြီးဓာတ်ထိုးလို့လဲဓာတ်နဲ့ခုတ်လို့လည်းမရှိဘူးလာနဲ့ထိုးရလို့မရှိဘူးနွားပဲရှိတာဟုတ်ဗျာတော့အဲ့တော့သူ့ငိမ့်ချအောင်လည်းပဲလူတွေဆောက်ချောက်ပြရတယ်စားရအောင်လည်းလူတွေဆောက်ချောက်ပြရတယ်တော့စောက်အောင်လည်းလူတွေဆောက်ချောက်ပြရတယ်မိုးတွေဘာတွေရွာတယ်ချင်းတွေဘာတွေကြိုက်တယ်ဆိုရင်လည်းအမိုးမမိအောင်ချင်းမကြိုက်အောင်လူတွေဆောက်ချောက်ပြရတယ်ဆိုတော့ဘယ်သူ့လောက်ကောင်းတာမရှိဘူးလို့တော့ပြောရမှာဖြစ်တယ်ဗျာနော်အဲ့ဒါကိုကျွတ်တော့နေပြီးတော့ဒိဋ္ဌာပြစ်မှာကြောက်နေတယ်ဗျာတော့အဲခွေးပြစ်မှာလည်းကြောက်နေတယ်ဗျာတော့ဒါကဘာတကဘာတယောက်ကနေပြီးတော့သူ့ကိုကအဲတောတာမှာဖြစ်အောင်သူ့ကိုဟောပေးပါလို့ပြောလို့ကြားတယ်ဘုရင်တောတာဖြစ်တယ်လာမယ်ဟောပေးပါလို့ပြောတာဟုတ်ဗျာမြောက်ကလာတဲ့ရပါလေနော်ကျွတ်တော့ထောက်မယ်ရပါပဲအာနေဗျာဒီလိုလေးနဲ့ရမလားဟာလို့တကယ်တော့တောတာမှာဖြစ်ခြင်းနဲ့ဆိုဒါသူတော်ကောင်းပေါ့ပါဟာလို့မပေါင်းဝင်းနဲ့ရမလားသူတော်ကောင်းဘောင်းနဲ့မရဘူးလို့ပဲသူတော်ကောင်းတရားလည်းသာမှာလို့ဘနာရည်နဲ့ရမလားပေါ့တကယ်တော့လို့အဲနေဖေကတကယ်တော့ခွေးနေနေမှာမွေးထားတဲ့ခွေးရနေဖေဖြစ်ရမှာကြောက်လိုက်တာတဲ့ဒီထဲမှာပြောမိမှာလို့အင်းဖြစ်ရမှာလည်းကြောက်လိုက်တာလို့ခွေးရနေပြီးတော့ပြောမိမှာလို့ဘာလို့သူခွေးရအဲ့တော့မှာကားလာပါအောင်အိတ်တာဆိုတာအင်းကတော့ဟွာဒီဆွဲလာလိုက်တရားဒီဆွဲသွားလိုက်တယ်ဟွာဒီရွတ်သွားလိုက်တယ်ဟုတ်ကားရဲ့ချွေးတန်းတန်းနဲ့ပြမဲ့ထလိုက်အပြင်နဲ့ဝင်လိုက်နေပေါ့နော်။ဒီလုံးလုံးနေတာကိုကြည့်ပြီးခွဲနေတာမင်းကတော့ရနေတော့တယ်လို့နင်းဟာ။ तू ကတော့ဘာမှလုပ်ရဘူးလို့သူစားချိန်ကျရင်တော့အစ်စ်တခါလည်းသူ့ဒီမှာချပြီးတော့ကျွေးရတာပေါ့လား။အဲ့တော့လူကခွေးဖြစ်မှာကိုကြောက်သလား။ခွေးကလူဖြစ်မှာကိုကြောက်ကြရလား။အဲ့ဒါဒီခြားသေးတာကြည့်။သူကပြောရတယ်ပေါ့ဗျာနော်။ကဲသိုးလိုက်ရနော်။အဲ့တော့လူတွေကိုဓာတ်ချောက်တဲ့အတွက်ကြောက်နေတာပဲဗျာနော်။အဲ့လိုတဖြည်းကြောက်ရတာနဲ့တရေကြောက်ရတာညပြည့်စုံပြည့်လို့ပေါ့ဗျာနော်တကယ်ကြတော့ပြုတ်တို့ဘုရားအဖြစ်ဒုက္ခပဲဒါကြောက်ဖို့သင်္ကန်းစာယူဖို့ပြောတာပါပဲဗျာအဲ့တော့ဒုက္ခဘယ်အဖြစ်တာလို့မတရားဖြစ်တာမတရားဖြစ်တာဖြစ်တဲ့အတွက်ဒီမတရားကိုပါတို့ကနေတော့ပြုတ်ခွဲပြီးပြီးအောင်ကမလုပ်ဘူးလို့ဆိုတဲ့အခါကြတော့တကယ်တော့အဲ့မတရားကဘာလို့လဲမိစ္ဆာတောဘတရားမတရားတွေကြီးပြောတာအဝိဇ္ဇာဆိုတာတရားလားနော်အဲအဝိဇ္ဇာကြောင့်မလို့ကံနေကိုပြုတ်ပြီးဆိုတော့တေခါရဟောတရားလားတရားအဲ့ဒီတေခါရပြုတ်လို့လို့တေခါရရောက်ဖြစ်တယ်ဝိညာဉ်နဲ့ယုတ်တတ်လိုက်တာဖတ်တာဝိညာဉ်ရောသူကဗတရားရဲ့အကျိုးတွေဆိုတော့တရားပါမလားဗျာနော်ကဲဗတရားဘူးလို့ဆိုလို့ရှိရဲ့အဲ့ရဲ့ဒဝိညာဉ်တွေပြီးတဲ့ကြာတဏှာတွေဥပါဒဏ်တွေဖြစ်ပြီးတော့တေခါရဘဝတွေဖြစ်ပြီးဇာတိစရာဗတရားတွေဖြစ်တော့ဒါတွေရောတရားပါမလားဗျာနော်ကဲပရိသတ်ဒုဘရဲ့အင်္ဂါ၁၂ရလုံးဟာမတရားတဲ့ဟာကြီးကြီးတယ်ပဲဗျာနော်။ဟိုလေဘိုးဘုရားတော်ကြီးကအဲ့ဒါပြောတယ်ကနော်။အဲဥသလွင်တို့ဆရာကြီးဖြစ်နေတော့အာရဏာပါတယ်နော်။အာမနာပါ။ဘယ်လိုပြောသလဲလို့ဆိုတဲ့အခါကျတော့အဲဒီအဝိဇ္ဇာလည်းပဲတဲ့ဖြစ်ပြပဲ။ဟုတ်ဘူးနော်။ဘာလို့ဆိုတော့အဝိဇ္ဇာဖြစ်အောင်ဘယ်လိုမှလုံးလိုက်တာမဟုတ်ဘူးတဲ့။အဝိဇ္ဇာကနေပြီးတော့ဘယ်သူမှလည်းဖြစ်အောင်မလုပ်နိုင်ဘူးတဲ့။ဟုတ်နော်ဒါအထက်ကနာဆရာပြောထားတာဗျာအဝိဇ္ဇာဖြစ်အောင်ဘယ်သူမှမလုပ်နိုင်ဘူးအဝိဇ္ဇာကလည်းဘယ်သူ့ကိုမှဖြစ်အောင်မလုပ်နိုင်ဘူးလို့ဆိုတော့သူ့လည်းဘယ်သူမှမလုပ်ကြရမဟုတ်ဘူး तू ကလည်းဘာမှသူများကိုဖြစ်အောင်မလုပ်နိုင်ဘူးလို့ဆိုရကြဒီနေရာဖြစ်ပြီး
ဒီနေရာပဲပြက်ပါတော့နော်အဲ့လိုပြောတာညာနော်တရားဝိဇ္ဇာဖြစ်ပြက်ဆိုတော့သင်္ခါရဟောသူလည်းပဲသင်္ခါရလည်းပဲဖြစ်ပြက်ပဲညာနော်အဝိညာဉ်လည်းဖြစ်ပြက်ပဲဆိုတော့အဲ့လိုဖြစ်ပြက်နေကြီးတဲ့အကုန်ထွက်လိုက်တဲ့အခါကျတော့မရှိတော့မှလည်းနော်ဟောဘာမှမရှိတော့ဘူးလို့ဆိုတဲ့အခါကျတော့မေတရားသာရောလို့ဆိုတာမျိုးလို့လို့ညာနော်တကယ်ကတော့မတရားကိုတူတူအနေပြီးတော့လိလာရမှာနော်မတရားကဘာလို့ဆိုတော့ဒီပဋိစ္စသောပ္ပယခွေကြီးကမတရားခွေကြီးပဲအဲ့မတရားခွေကြီးရဲ့မတရားဘုံအနေထားတွေကိုတူတူအတိကြတာဟာဒါပြောလို့ဆိုတော့ဒုက္ခတစ္ဆာကိုသိတာလို့ပြောကြတယ်နော်အဲ့လိုဒုက္ခတစ္ဆာကိုသိဖို့ရတဲ့ဆိုရင်နော်သမုဒယကိုပယ်ကြရမှာဆိုတော့ဒီသမုဒယတွေကပဋိစ္စသောပ္ပတရားတွေကသမုဒယတွေဆိုတော့သူတို့ပယ်ရမှာဗျာသူတို့မပယ်ရင်အဲတရားကမကအရိယတစ္ဆာဖြစ်ပါမလားဗျာဟောမဖြစ်ဘူးအဲလို့ဆိုတော့မကအရိယတစ္ဆာမဖြစ်ဘူးလို့ဆိုလို့ရှိရဲကဲညီရောဓအရိယတစ္ဆာရောဆိုင်ပါတော့မဆိုင်ဘူးအော်အဲ့လိုမျိုးကြောင့်ဒါတရားလည်းပဲပျောက်ကွယ်နေတာဟုတ်လို့ပရမတ်တရားကြီးပုံလွှမ်းသွားတဲ့ခါကျတော့ဘုရားတရားပန်သမျတတုတ္တဇာလေးဖြစ်ဖြစ်ဘုရားတရားပန်သမျအကုန်လုံးတခါတည်းပရမတ်နဲ့ရဲ့အနေတည်းပဲဖွင့်တာပရမတ်နဲ့ရဲ့အနေတည်းပဲဖွင့်တာဖြစ်တဲ့အတွက်ဒီတုတ်တန်တွေဟာထောက်ချီးပြီးရှိတာပေါ့နော်အဲမင်္ဂလာတုတ်တန်တို့မေတ္တာတုတ်တန်တို့အဲဓမ္မစက္ကဘောဓိတုတ်တန်တို့အနတ္တလက္ခဏတုတ်တန်တို့မိစ္ဆာသောဘာဒတုတ်တန်တို့အဲမဟာတတိပ္ပနာတုတ်တန်တို့အသက်ရှိတယ်ပေါ့ဒါတုတ်တန်ပေါင်းထောက်ချီးပြီးရှိတာဟာလေအဲ့ဒီတုတ်တန်တွေရဲ့အနေတည်းပဲဖွင့်လိုက်တိုင်းဖွင့်လိုက်တိုင်းဟာပရမတ်နဲ့ရဲ့ဖွင့်တာဖြစ်တဲ့အတွက်ဒီတုတ်တန်นี่ပြတ်မကုန်ဘူးလားဟာပြတ်ကုန်ကျွန်တော်ဒီပရမတ္ထသစ္စာဟာဘုရားတရားတွေကိုဖြတ်ချီးတဲ့အရိယသစ္စာတွေကိုဖြတ်ချီးတဲ့ဒါပရမတ်ပဲပေါ့နော်အဲ့လိုဆိုတော့ဟာအရိယသစ္စာကိုဖြတ်ချီးတာဆိုရင်တော့တကယ်တော့ဟောဒီလိုဖြတ်ချီးတာဟာတော့ဖြစ်ဘယ်သူကဖြတ်ချီးတာလို့ဆိုရင်တော့အဲဘုရားရဲ့တပည့်ရင်းတွေဖြစ်တဲ့ဗတိကြီးတွေကနေဖြတ်ချီးတာပဲသူကနေတော့ကောင်းတဲ့ကောင်းဖြောင်းတော့ထွင်လာတော့ဗျာခဏလားလွဲသွားပြီလို့ဆိုတဲ့အခါကျတော့ဟောဒါရဲ့အဖြစ်တွေဖြစ်သွားတာဟုတ်လားဗျာအဲ့လိုနဲ့အရိယသစ္စာကွယ်သွားတာဗျာရှင်ဘုဒ္ဓဘာသာသူပြောတယ်ဒုဝေသစ္စာနိအခာတိတဲ့ဒါသစ္စာနှစ်ပါးပဲဟောတာတဲ့ဘယ်သူဟောတာလို့ဖြစ်နော်သဗ္ဗုဒ္ဓောဝဒတံဝရောလဲဆိုဗျာဟောတာဟာတယ်ဗျာဒီလိုပြောတာနော်သစ္စာနှစ်ပါးပဲရှိတယ်လို့ပြောဆိုဗျာဟောတာတဲ့ဒါသစ္စာတွေလို့မေးတဲ့ခါကျသမုတိန်ပရမတ်ထင်းသာသဘုဒ္ဓိတ္တရဲ့ပရမတ္ထတ္တရဲ့ပေါ့အဲတတိယနုပလဗတိဆိုတော့သရုတ်ထပါဒါလေးနဲ့ဆိုရယ်တတိယမြောက်တ္တာကိုနလဗတိမရဘူးပြဟောတတိယနုပလဗတိဟာတ္တာနှစ်ပါးပဲရှိတာလေသဘုဒ္ဓိတ္တရဲ့ပရမတ္ထတ္တရဲ့တကယ်တော့သဘုဒ္ဓိတ္တကနေပြီးတော့ကျုပ်တို့အရိယတ္တတက်ရပါဗျာသဘုဒ္ဓိတ္တကကျုပ်တို့အဖေလဲသဘုဒ္ဓိတ္တဆာကျုပ်တို့အမေလဲသဘုဒ္ဓိတ္တဆာကျုပ်တို့သားလဲကျုပ်တို့တ္တဆာကျုပ်တို့ရဲ့မယားလဲကျုပ်တို့ရဲ့တ္တဆာသဘုဒ္ဓိတ္တဆာပဲပေါ့ဗျာနော်အဲ့ဒီတည်းမှာအဖေကအဖေတွေမပြီးအဖေဘုံကကွတ်တာဟုတ်ရှိတယ်အမေကလည်းအမေတွေပြီးအမေဘုံကတာဟုတ်ရှိတယ်ကိုမယားကကိုမယားတွေမပြီးမယားဘုံကတာဟုတ်ရှိတယ်သားကလည်းသားတွေမပြီးပဲနဲ့သဘုဒ္ဓိတ္တဆာတွေဆိုရင်တော့သဘုဒ္ဓိတ္တဆာဒီသားအဖြစ်ကနေပြတ်မှမပြတ်တော့ဘူးဗျာနော်မပြီးဘူးသူလည်းပဲကွာနေပြီဝတ္တရားနဲ့တောင်းချောက်ဒီလာနေတော့အဲမရလည်းတောင်းချောက်ပါမိဘလည်းတောင်းချောက်ပါပဲလို့ဆိုတော့အဲ့လိုမျိုးလို့အကျင့်တိတ်္ခာတွေကဒီလာတယ်ပေါ့ခင်ဗျာဒီဒီလာတွေကသမုဒိတ္တာဘောကနေပြီးတော့ညွတ်တက်လာတာပေါ့လားဟောအရိယတ္တာဒီမှာအာဒီထေရဝါဒဆရာတော်ကြီးတွေကသမုဒိတ္တာနေပြီးအထက်မတက်တက်ရာနေပြီးတော့အောက်ပြန်ဖြစ်တာလေပရမတ်ဖြောက်ခြေတာဟုတ်ဗျာနော်ပရမတ်ဖြစ်ခြေတဲ့အခါကျတော့ဒီသမုဒိတ္တဆာတွေကပရမတ်ဖြစ်သွားတဲ့အခါကျဘာသုံးလို့မရတော့တကယ်လို့ဒီသမုဒိတ္တဆာကိုအရိယဖြစ်အောင်အဖေကိုအဖေတွေမထားပဲနဲ့ဟောအဖေပေါ်မှာငါဆောက်ချောက်ပဲကိုတရားရှိတယ်ဘာလုပ်တယ်လို့ပါပေါ့ဗျာနော်အဲ့လိုပဲကိုယ့်ရဲ့သားမယားကိုလည်းသားမယားအတိုင်းမထားပဲနဲ့ဟောငါသားမယားကိုဆောက်ချောက်ပဲကိုတရားရှိတယ်ဟောလူချင်းဆိုရင်လည်းလူချင်းပေါ်မှာအဲသမုဒိတ္တဆာပဲပေါ့နော်သူကလည်းလူချင်းတော့လူချင်းဆိုသမုဒိတ္တဆာပေါ့ဒါတွေမထားပဲနဲ့အော်လူချင်းလည်းပဲတို့ဟုတ်တူတာအဲကိုကနေပြီးတော့တက်ကလို့ဆိုရက်ကိုစောင်းနိုင်တာလေးသူမစောင်းနိုင်တာချင်းကူညီလိုက်မယ်ဥစုလို့ဆိုတဲ့အတိုင်းသူ ਨੇ ပြောရင်ဖြူဖြောင်းမှမှကလေးပြူလိုက်မယ်သူ့ဥစုလို့ဆိုတဲ့အတိုင်းပဲတကယ်ပဲစိတ်ပါကူကထောက်မှတ်လိုက်မယ်အဲသူ့ဝဆလို့ဆိုတဲ့အတိုင်းပဲ
แล้วตัวนี่พี่อาจารย์ลิ้นอย่างลิ้นปีเด็ดเสียเลยไอ้เราไล่หนาปีกันละคนนี่เราเลิกทองไล่ไหมก็ได้ไม่ได้ไม่พอละรู้รู้ยิ่งไม่ได้ใช่จ้าเอาอย่างเนาะไอ้เราแต่ก็ไม่ได้อุรุไม่ได้ดูดูไม่ได้ดูซับไม่ได้เขาเนาะมูรุไม่ได้นาดีมานีไม่ได้แต่ชีวิตไม่ได้ทำอะไรไม่ดีไม่ได้ทำอะไรเนี่ยท่าหัวอย่างวุฒิอาชีพตัวไอ้วุฒิอาโก้มูเบ้มาเมท่าไปรอตัวดูไปงางาไปงาดูมาหมดไปตัวแล้วงามาหมดไปเนี่ยสูดแล้วตัวบุรีที่สานได้มีไรเด็ดเนาะเต้นขงยังหัวเนาะเต้นขงยังได้ขนาดเนาะยามพิเศษอะไรเนาะยันจะมันได้อะไรมันเล่าอะไรเนี่ยเล่าอะไรยามพิเศษของเขาเนี่ยแกไอ้รู้สึกได้ขนาดเนาะตัวบุรีที่สานเนี่ยแต่แกที่สานโดนเยอะชีระบารมีท่านที่สานตัวบุรีที่สานเนี่ยสามย่านนี่เนาะอะไรที่สานคือคู่เทียนอะไรมาเลยมาไอ้ตัวเนี่ยสามย่านก็มีเพื่อนไล่ด่ากันแต่แกก็ตมุริติสาวานี่แต่ปีเพื่อนใช่ไหมเอ้าลีพี่ชายเด็กเพื่อนเด็กมาที่อุ้ยดีฮะรู้ป่าวลูกจ้าวตัวไอ้ตมุริติสาวานี่พี่รออะไรอันนี้ทำเจ้าก็เอาเช่นพี่รอปรมาสีอุปยานใช่ไหมปรมาสีอุปยานเช่นนี้ข้าเจ้าแกเป็นลูกพี่รอท่าอะไรอันนี้ทำพี่บ้าไปตัวเนาะไอ้รออ๋อลูกตัวมันตีจ้าละฮะตัวมันจะเนี่ยเชื่อลูกจีริสุจุดวันนี้อันที่สี่เป็นยาเสพติดโลกปัจจัยอะไรกันเนาะตัวที่ผมดูอย่างนั้นเสียเลยตัวบ้านเนี่ยย้อนในนารู้ไม่เนาะทำไมน้อยอ่ะเนี่ยเนี่ยย้อนในนารู้ได้ทำไมน้อยอ่ะที่เราอยากทำอะไรอยู่เนี่ยที่ไหนที่ไหนที่ไหนเนี่ยเขาจะอาเสียเลยที่แบบเลี้ยงหาลูกนี่บอกอะไรเนี่ยเท่าเนี่ยเลี้ยงหาเราจ้าละนี่ลูกนี่บอกเนี่ยเท่าเนี่ยเลี้ยงหาเราจ้าละเราด่าเลี้ยวโดนละเนี่ยลูกเพียงอยู่ยาวไม่ตัวเนี่ยไอ้ลูกสาวดูติญญาณีชีเลยสอบเพิ่มเลยบ่แต่แม่ไม่ดีเลยไม่ดีวะเนี่ยแม่เช่นเนี่ยเบี้ยวหนีเราเองบ่เนาะไอ้ลูกเบี้ยวมาเนาะแต่แกได้ลูกเลยชีลูกยิ่งมาเลยอ่ะโอ้ดีว่าปัญญาเช่นนี้เลยยิ่งน่าเว้ยเนาะไอ้ลูกเวทขาเรียกจุดบ่บ้าปัญญาปัญญาเช่นนี้เลยยิ่งน่าเว้ยโอ้เนาะไอ้ยิ่งเนี่ยด้วยดีโฮสูเลยเว้ยขันยันยามเอฟเสดาเยอะจัดเนาะจุดบ่บ้าปัญญาขันยันยามเอฟเสดาเว้ยบ่เนาะโอ้โหคริสต์เนี่ยมาคริสต์เนี่ยมันแตกคิดว่าปีนอกคริสต์เนี่ยวันสองคิดเดี๋ยวพูดยังไงมันแตกแล้วเลยตัวอะไรตัวท่านเจเนสุลเชนขาดใจหูจูดชีวิตมีโชคต่างๆเองกับคริสต์อะไรแล้วตัวเลยเจสันเองเนาะมุสลิมเลยไอ้ใจมันเนาะเราแค่เนี่ยบอกไปเรื่องต่างๆเรื่องเลชีร์ก็ละไอ้เราตัวเราตั้งแต่เดือนแรกนี่เราด่าตัวท่านเจเนียก็เนาะคริสต์เราท่านเจเนาะคริสต์เราพยายามเนี่ยบิดอคาร์ดพันธุ์เนี่ยเนี่ยรู้ว่าเสียอะไรหรือเปล่าเนี่ยดูพันธุ์เนี่ยหมูมันร้องกระดูพันธุ์เนี่ยแบบนี้แต่ดีพันธุ์เนี่ยนี่พอดีเนาะกูตัวเลี้ยงมันเลี้ยงเพี้ยนในวิถีมันเลี้ยงเพี้ยนในวิพอดีก็เลี้ยงเพี้ยนในวิถ้าเลี้ยงเพี้ยนในวิญญาณเนาะไอ้เราพาลูกด่าเลยลุงเมย์ถ้าพี่อาจจะเก็บพันธุ์เนี่ยหมูดูพันธุ์เนี่ยอะไรแบบนี้ล่ะไอ้เราโอ้พี่อาจจะเก็บพันธุ์เนี่ยหมูกูรู้สุดเลยจะอุ้มย่าในบุญอย่างเดียวรู้ว่าเนี่ยตัวพันธุ์เนี่ยอะไรตัวลูกจ้าคาร์เนวุฒิสุริยังก็เสียดีเนี่ยยังไล่ด่าสุริยะแต่นี่สุเนนโนบีดามโอ้ยลุเดียวยังเทบิวยังน้องรวยอยู่ยังเนาะไอ้ลุมิโอลุกงลุงโมคาร์เดียนี่วันลีตัวเมื่อสิ้นตัวแล้วก็ยังน้องชิจิระตัวเมื่อสิ้นเขาเนาะกูจะรับยังไอ้ใครชาวไหนคนไหนสิมันลียาวอยู่ยังเนาะไอ้ลุพี่ตัวเมื่อสิ้นแต่ลุเดียนี่เราพันจินชาบิลุเดียวจ้าสุบาปชิบชิบพี่อ๋อลุงนี่จ้าบิลุเดียวจ้าสุโอ้กระมังเด็กพันชั้นเนี่ยเด็กพันชั้นสิครับเบี้ยวเลยเป็นเดลพ่อเนี่ยอายุที่ว่าที่มีกูเบี้ยวลุยยากันเนาะจุดดูเดลพ่อเนี่ยสิครับเบี้ยวลุยยากเลยตอนที่ว่าอายุที่ว่าโบราณแล้วเหมือนเป็นลูกเนี่ยอายุกับโบมาแล้วเนี่ยจุดดูสิเด็กเช่นเนี่ยไอ้ที่หน้ามันไม่สูงเห็นใช่ไหมแล้วว่าโบมาอายุเด็กเช่นนั้นเห็นยันเนาะเขาเรียกว่าเนาะไอ้ดอกลูกยาดอกตาบูดีเช่นยาหัวเนาะไอ้ดอกพี่อาชงนองเลยเบี้ยวจะลูกยาหัวเนาะไอ้ลูกบ่ไอ้ตุลุราเราเสียตัวมันเนี่ยตัวดีเลยเพราะจะตุ้งชั้นเจนเอาอย่างเนาะตัวกูเลยพาเราชั้นเจนไอ้ขันจ้ะอ๋อตัวที่ขันตุ้งเดล่ะเพราะจะตุลุบาราเยลันติไม่เยสเซนอ๋อตุลุบาราเลยมันชั้นเจนเอาอย่างเนาะมันชั้นเจนไอ้ขันจ้ะจุดว่าขันเชี่ยวเนี่ยเลยเพราะว่าเนาะพอตุลุราเราเด็กแก่กูตุลุบาราชั้นเจนอะไรตุลุราเราเนี่ยเนี่ยเพราะอะไรเนาะกับไอ้กูตุ้งเดล่ะเพราะว่าไอ้เราเพราะไม่สุ่ยแต่แกว่าถ้าเนี่ยเนี่ยเลยอย่างนั้นรู้เลยแต่พี่วิทย์แต่พี่วิทย์เนี่ยดูได้ยังไงเนาะแต่แกเนี่ยเนี่ยเลยรู้สึกเลยขนาดว่า
အဲဘုန်းကြီးကဘယ်လောက်တော်လို့သူတို့ညံ့နေပြောတာပြုတ်တာဒီဓမ္မလေးညားပါပဲဗျာမတရားတဲ့ဓမ္မကိုတည်တယ်မတရားတဲ့ဓမ္မကိုစိတ်စိတ်ဖြာဖြာကိုတည်တယ်တရားတဲ့ဓမ္မကိုတည်တယ်တရားတဲ့ဓမ္မကိုလည်းစိတ်စိတ်ဖြာဖြာကိုတည်တယ်အဲ့ဒီတရားတဲ့ဓမ္မကြောင့်ငြိမ်းချမ်းတာလည်းတည်တယ်မတရားတဲ့ဓမ္မကြောင့်ဖြစ်တယ်မငြိမ်းချမ်းတာလည်းတည်တယ်ဒီဒီချက်ကလေးလေးချက်ကတော့မတိကျရာဖြစ်ဘူးဗျာနော်ဒီချက်ကလေးလေးချက်ကိုပြောသူတာရှိတည်တယ်အဲဒီဘီနော်ဒီချက်ကလေးလေးချက်ကိုသိဖြာပြီးဒီကလားဟာတို့ဒီချက်လေးချက်ကလည်းသူ့ကိစ္စနဲ့တူဟာမတရားတဲ့ဟာကအဲကိစ္စမတရားတဲ့ဟာကကိစ္စကရှောင်ရမှာရှောင်မှုကိစ္စရှိတယ်အဲမတရားကိုသိနေပြီမလို့ရှောင်မှုကိစ္စကိုကိုကနေမရှောင်ဘူးထွေတော့ဒုက္ခရောက်မှာပဲပေါ့နော်အဲဒါလိုပဲဒုက္ခရောက်တာဆိုတာလဲသူပိတ်ချကိုသိရမှာပိတ်ချမသိဘူးလို့ဆိုကြဒုက္ခကိုဒုက္ခလို့သိနေုံနဲ့လုံးဖြစ်ဘူးပေါ့သူကိစ္စရှိတယ်ကိစ္စပါလို့ဆိုတော့ပရိသနာနာလို့ဆိုတော့လုံးဝပိုက်ချပြီးသိရမယ်။အော်ပိုက်ချကိုသိအောင်ကိုလောက်ပါဦးပေါ့အမေကတိစ္ဆာဆိုလည်းပဲအမေကတိစ္ဆာလို့သိနေဦးတယ်မပြီးဘူးပေါ့နော်။မေကတိစ္ဆာကသူကိစ္စရှိတယ်အဲ့ဒီကိစ္စပါလို့ဆိုတော့ပွားများရပါတယ်။ဒီမှာအော်မပွားများရင်တော့မေကတိစ္ဆာလည်းဘာမှလုံးဖြစ်ဘူးလို့ပြောရဆိုသိရုံနဲ့ပေါ့နော်။အဲ့ညီရောတိစ္ဆာလည်းနိဗ္ဗာန်ဆိုတာသိရုံနဲ့မဖြစ်ဘူးပေါ့နော်။ထက်ရောက်ရပါအဲ့လိုအဲ့တော့သူကိစ္စနဲ့သူရှိပါရဲ့မယ်ကိစ္စတွေဆောင်ရွက်ဖို့ကြတော့လူတွေမသိကြဘူးလို့ဆိုရှင်ကတော့လည်းပဲပြီးုံနဲ့အာဒါမတရားဘူးဒါတရားတဲ့ဒါကတော့ငြိမ်းချမ်းနဲ့ဒါကတော့ဖြစ်မငြိမ်းချမ်းဘူးလို့ဒီလိုလေးပြီးုံနဲ့မပြီးဘူးရတော့အဲမတရားတာဆိုရင်ဆောင်ရမယ်တရားတာဆိုရင်ဆောင်ရမယ်အဲလိုတခါလေဒီအဲမငြိမ်းချမ်းတာဆိုလို့ရှင်တော့ခွဲချမ်းသိဖြာပြီးတော့တာဝေကယူရမယ်ပေါ့နော်တကယ်လို့ငြိမ်းချမ်းတာဆိုရင်တော့ဆက်ရောက်နေကြရမယ်။အဲ့ဒီကိစ္စ၄ချက်ကိုကိုကနေပြီးတော့မကျင့်နိုင်ကြဘူးပေါ့နော်။မတရားတာကိုမတရားမှန်တော့မသိ၊တရားတာကိုတရားမှန်တော့မသိဘူးလို့ပြောတော့ဘယ်လိုလုပ်ပြီးတော့ဒါဒီကိစ္စတွေကြပါတော့သိပါတော့လဲလို့သူပြောအောင်ပါတော့။အဲလိုဖြစ်တဲ့အတွက်ပြုတ်လို့လောကကြီးကပိတ်ပြီးနေနေတာလို့ပြောကြတယ်နော်။ပိတ်ပြီးတော့နေနေတယ်ဆိုတာဘာလို့မှမမြင်နေဘူးလို့ပြောကြတယ်ကိုတည်မြမဲ့ထင်တဲ့ဟာနဲ့ပဲညီကြတာပေါ့နော်အဲဘယ်လိုကွာသိတယ်လဲလို့ထင်တော့ဒါတို့လူဖြစ်အောင်ထင်တော့ဒီဘွားကလေးတော့ရှိမှဖြစ်မှာပါဗျာပေါ့အဲဒီဘွားလုံးအဲဒါပေါ့နော်ဒါတို့လူဖြစ်အောင်ကတော့ပညာလေးတော့ရှိမှဖြစ်မှာဗျာဆိုတော့ပညာလေးတောင်းတင်ဟုတ်တော့ပါနော်ဒါတို့လူဖြစ်အောင်ကတော့တို့ဩဇာနာလေးရှိနေအောင်ကတော့ရက်ွက်ထဲမှာလူကြီးပဲဖြစ်ဖြစ်ရုပ်ပြမှာလူကြီးပဲဖြစ်ဖြစ်နိုင်ငံမှာလူကြီးပဲဖြစ်ဖြစ်အနာရှိနေအောင်လုပ်ရမှာကြာပေါ့နော်အဲ့လိုအာနာဖြစ်ဖြစ်အဲပညာဖြစ်ဖြစ်ဥစ္စာဖြစ်ဖြစ်တို့ရှိနေမှာတခုခုတော့ရှိနေမှာတို့ဟာငြိမ်းချမ်းပါဗျာဆိုကိုငြိမ်းချမ်းမဲ့လမ်းကိုဒါတိဒါတော့လူတွေပုထုတွေနေရဲ့အတိပဲဗျာတော့အဲတိနေတာပဲဒီတဲမှာကိုငြိမ်းချမ်းအောင်ဖြစ်တော့ကိုထွေကိုမျိုးလေးတွေကိုတကြီးရဲရဲဆက်ဆက်မလုပ်ခဲနဲ့အဲတယောက်နဲ့တယောက်နှီးနှီးညွန့်ညွန့်လေးနေကြပါဆိုပြီးတော့ဒါတော့တန်ရောစင်တော့ဘောနော်တန်ရောစင်နဲ့ငြိမ်းချမ်းမှုထူထောင်တာရဲ့ပစ္စည်းဥစ္စာနဲ့ငြိမ်းချမ်းမှုထူထောင်တာရဲ့အဲပညာနဲ့ငြိမ်းချမ်းမှုထူထောင်တာရဲ့ဥစ္စာအာဏာနဲ့ငြိမ်းချမ်းမှုထူထောင်တာရဲ့လို့ဆိုတော့ကဲလူတွေလွဲနေရနော်တကယ်တော့ဥစ္စာဆိုတာကလည်းပဲကိုစားဖို့ဝူးဖို့နေဖို့ရတော့ပါပဲညာနော်စားဖို့ဝူးဖို့နေဖို့ပြဥစ္စာမှာတတ်တယ်နော်အဲ့လိုပညာဆိုတာလည်းပဲဥစ္စာရှာဖို့ရတော့ပါပဲညာနော်အဲ့ဒီအာနာဆိုတာကလည်းပဲအဲ့လိုကိုကဩဇာအာနာရှိနေတော့ဟိုလိုလာပူဇော်လိုက်ဒီလိုလာပတာလိုက်နေဆိုတာမျိုးလို့ဆိုတော့လည်းကို့အသက်ရှင်ဖို့ပဲခေါ်လာအဲ့တော့သူကအသက်ရှင်ဖို့ပဲဖြစ်ကြည့်ဥစ္စာရဲ့ပညာရဲ့အာနာရဲ့ကပေါ့ဗျာနော်အသက်ရှင်ဖို့ဖြစ်စေဆိုတော့လူဟာအသက်ရှင်ုံနဲ့ငြိမ်းချမ်းမှလာလို့မြင်ရပါတော့နော်အသက်ရှင်ုံနဲ့ငြိမ်းချမ်းမယ်ဆိုရင်ငြိမ်းချမ်းဘာတော့လုပ်ဖို့မလိုဘူးတက်ကရှင်နေမှာပဲနော်ငြိမ်းချမ်းဖို့ဒါရှင်ပေမဲ့လည်းသူ့မှာဒုသက်ဒုနေနေရတဲ့လူတွေနဲ့ဟိုလိုဒီဘက်ကဖြစ်လိုက်ဒီလိုဒီဘက်ကဖြစ်လိုက်ဟုတ်ဘူးနော်သူ့တို့ဘာမှမပြေကြီးခုတက်ရှင်နေတာပဲဒါပေမဲ့လို့ငြိမ်းချမ်းလို့လာလို့နေရမှာပေါ့နော်ဟိုနေရာဘုံကဒုက္ခနဲ့သူ့ခွဲလိုက်အဲဒီနေရာမှာတနက်ကဒုလုံးလုံးပြစ်လိုက်နေတော့ငြိမ်းချမ်းလို့ပြောကြတယ်တကယ်တည်းကတော့ငြိမ်းချမ်းဆိုတာကဘာနဲ့ငြိမ်းချမ်းရမှာလဲအားလုံးစင်နေငြိမ်းချမ်းလို့ရပါလားမရဘူးကိုမရရှိရုံနဲ့လည်းပဲအချစ်လို့မရဘူးလို့ပြောကြတယ်နော်ကိုယ်တတ်မိရှိရုံနဲ့လည်းအဲငြိမ်းချမ်းလို့မရဘူးလို့ပြောကြတယ်နော်အဲ့လိုဆိုရင်အဲဘာနဲ့ငြိမ်းချမ်းရမှာလဲတရားနဲ့ကငြိမ်းချမ်းအောင်လို့
ကိုမရရှိနေလဲတရားတာမရှိရဲ့မရလဲကိုလောကမှာတိုက်ပါပဲသာသမီရှိနေလဲအဲ့သာသမီတွေကကိုကတရားပြတ်လို့ရှိရင်ကိုလောကမှာတိုက်နေမှာပဲဟုတ်လားအဲ့ဒါဆိုဘယ်လိုလုပ်ညီချမ်းမှာလို့ပေါ့ဗျာနော်အဲ့တော့လူဟာတရားရှိနေဖို့ပဲတရားကိုသာရအောင်မလုပ်နိုင်ရင်တော့ဥစ္စာတွေများများထူတော်နိုင်ရင်ထူတော်ပါဗျာပညာတွေများများကြီးတက်အောင်လုပ်နိုင်ရင်လည်းလုပ်တော်ဗျာအဲ့လိုမျိုးနဲ့အာနာတွေထိတ်ဆုံးလောက်ရအောင်လုပ်နိုင်ရင်လုပ်တော်ဗျာလုပ်ကြရတာဟုတ်လားအဲတကယ်တည်းကတော့ဒီပညာတွေလည်းပဲတိတ်ကြီးတည်တတ်နေဖို့မလို့ဘူးပညာဆိုတာလည်းစီးပွားရှာဖို့အတွက်ပဲဗျာနော်အာနာဆိုတာလည်းပဲလူတွေရဲ့ပူဇော်ပတ်သမှုရရှိဖို့အတွက်ပဲဗျာနော်ဥစ္စာဆိုတာလည်းကိုယ့်ရဲ့သာဝတ္ထုပြည့်စုံအောင်ဒါလုပ်ဖို့အတွက်ပဲဗျာနော်အဲ့လို့ဆိုတော့ဒါကိုယ်စားလောက်တာဝတ်လောက်တာနေလောက်တာနဲ့သုံးသေးလောက်တာထက်ပိုပြီးတကလားစင်မယ်ပဲအလကားအပူပါပဲဗျာနော်အဲနောက်လူပြောင်းတော့ဖြစ်စေနိုင်လေလို့ပြောကြဆိုတော့ကို့အမွေကိုလူကြအောင်ပါဟိုကျန်တဲ့လူရတော့လက်ကားရတာဆိုရင်ဟမ်ကျင်ပြေပြတနိုင်ဆိုတနိုင်တနိုင်ပြေတော့မရသေးဘူးဒါနောက်တနိုင်တော့သွားရတယ်သွားရတယ်ဥပမာနဲ့တူတယ်နော်ဟုတ်ပြီဆရာလေးကလည်းပြောပါမှထားတာအဲ့ဒါအဆထုတ်တဲ့တနိုင်ကြီးလို့ရတာဟုတ်ပါဟုတ်ပါဒီမှာပြဟုတ်ပါဟုတ်ပါဗျာအဲဟုတ်ပြီအဲ့တော့ပြောပါစေတို့တို့ဒီအရိယတစ္ဆာဟာ क्वे နေတယ် क्वे နေတာဟာဘာဖြစ်လို့လဲဆိုရင် क्वे နေရင်တော့ဘုဒ္ဓဘာသာကိုမဟုတ်ဘူးပေါ့နော်အဲ့ဒါဆိုအရိယတစ္ဆာ क्वे နေရင်ဘာထွန်းကားနေလဲပရမထတစ္ဆာထွန်းကားနေတယ်အဲပရမထတစ္ဆာထွန်းကားတာဟာထေရဝါဒကပရမထတစ္ဆာကိုဖော်ခဲ့တာလို့ဆိုတော့ထေရဝါဒဘာသာလို့ပဲပြောရပါတယ်နော်အဲထေရဝါဒကအဲထေရဝါဒတော့ဘာထေရဝါဒအဲ့ဒါသက်ရှိခဲရှိတယ်လို့သိရတယ်ပေါ့ဗျာသက်ရှိခဲရှိတာတဲ့ဟာသူတကယ်ရဲ့အပြီးဓမ္မာရှိတာနော်သူတကယ်မှာပဲအပြီးဓမ္မာရှိတာသူတကယ်ရဲ့အပြီးဓမ္မာနဲ့ဒီသာသနာတော်ကိုတည်ဖို့သွားတာဗျာအဲ့လို့ဆိုတော့ဒီကနေ့အဲ့ဒီတကယ်ရဲ့အပြီးဓမ္မာနဲ့တောင်းမုတ်ပြီးနေတာလို့ဆိုတဲ့ခါတော့ဟောအဲ့ဒါဘာလဲလို့မင်းသိခိရဝါဒဘာသာလို့ပြောရပါလားနော်အဲ့တော့ခိရဝါဒဘာသာဟာသူတို့ဗုဒ္ဓဘာသာမဟုတ်ဘူးဗျာဟုတ်ကဲ့နော်အဲထေရဝါဒဘာသာဟာဗုဒ္ဓဘာသာမဟုတ်ဘူးလို့ဆိုရင်အဲဒါကျုပ်ကလည်းဒါအခုမှနည်းနည်းခေါ်ရဖြစ်လာတယ်ပြောကြဆိုတော့အဲ့ဒါခင်ဗျားတို့ကတော့ရတော့လည်းပဲကျုပ်တို့ရဲ့ဒီအရိယတရားကိုနားနေချရှိနေတာဖြစ်တယ်အတွက်သဘောလည်းပေါက်နေတာဖြစ်တယ်အတွက်ကျုပ်တို့ကလည်းအိုးလာပြီလားနော်အိုးလာပြီဆိုတော့ကျုပ်တို့အတွက်လည်းပဲဒါပြောလို့ရှိရင်တော့နေလားညလားလာလားနေလားပေါ့နော်အဲ့လောက်ပဲကြံတော့မှာပဲမိမိရောနေတော့တော့မရတော့ဟုတ်ကဲ့နော်မလေးတို့ဒေဒီဝါဟုတ်တယ်မိမိရောနေလို့မရအောင်နောက်တစ်နှစ်ဒီနေမှာပဲနောက်တစ်လဒီနေမှာပဲတကယ်ကိုကျုပ်သိတဲ့မှာလည်းပဲအတတငါနည်းနည်းလွန်လာပါပြီဟာပြေဆိုငါတည်နိုင်တယ်လို့အဲ့လိုအောက်မေ့ပါတယ်အဲ့လိုဆိုတော့ဒါခင်ဗျားတို့တကယ်ကတော့ဒီအရိယတစ္ဆာတရားကိုကြားကြရတာလို့ဆိုရတာဒီအရိယတစ္ဆာတရားကိုလည်းသီရဝါဒတရားနဲ့ရောနေမှာကိုသိနေပေါ့ဗျာနော်အဲ့သီရဝါဒဟာဘုဒ္ဓဘာသာကိုမဟုတ်ဘူးလို့ဆိုတာကိုရပြတာတာခင်ဗျားတို့ကနေပြီးတော့သိနိုင်လားဆိုခင်ဗျားတို့ပဲရှိမယ်ဗျာเนาะအဲ့လိုဆိုတော့ငါကလည်းသိချက်ပြီးအကြာကြီးရတော့ပြောနိုင်မှာမဟုတ်ဘူးဟာဟုတ်ကဲ့เนาะအဲ့လိုဆိုတော့ဒီလူတွေတို့ဖြင့်ဒါတိတိကျကျပြောခဲ့ပါဖြစ်ပါလို့ဗုဒ္ဓဘာသာသစ်စစ်ဟာဟောဒီအရိယတရားပဲဖြစ်တယ်ဒါအရိယတရားဟာပြောဆိုဗျာသူမရှိတော့ရင်သူ့ရဲ့ညွန်ပြချက်ဟာဒါသူပဲပေါ်လို့အဲတော့မမစီနာတတ်တာဆိုပြီးတော့ဒီလိုပြောခဲ့တာဟုတ်ဗျာเนาะအဲ့တော့တကယ်ဗုဒ္ဓကိုသိတာခင်ဗျားတို့ပဲသိတာလို့ဒီလိုပြောရမှာเนาะဟောဆိုဗုဒ္ဓရဲ့ထွန်းပြတဲ့အလင်းရောင်ကိုပါတာဆိုရဲဟာအလင်းရောင်ဟုတ်ဗျာဒီအလင်းရောင်ကိုသိတာခင်ဗျားတို့ပဲသိတာခင်ဗျားတို့ပဲသိတယ်ဆိုရင်တော့ခင်ဗျားတို့ပဲဗုဒ္ဓကိုသိတာလို့ပြောရမှာเนาะတကယ်ရှင်းတူတော်ကြီးကိုငိုလာကြည့်မရအောင်ဒါခါတဲ့ဆောက်ပြီးတကလားတိလို့လေဖျားတိတာဟုတ်လားဗျာတေဒီတော်ကြီးကိုခင်ဗျားတို့ဘကောကစီတီဆိုလို့ရှိရဲကဘာပေါ်မှာအမြင့်ဆုံးစီတီတယ်ဗျာဒီဘကောစီတီတဲ့အဲရွှေမတော်စီတီကကဘာပေါ်မှာအမြင့်ဆုံးစီတီလို့ငယ်ငယ်တော့ကဘုရင်မှာ BBC ကမေးတာကိုဖြေတဲ့ဟာကိုကြားရတယ်ပေါ့ဗျာနော်အဲရွှေတကောတော့ဗာဒီကိုကြားတယ်မြင်တာမဟုတ်ဘူးလို့သူတို့ပြောရတာသိရတယ်ပေါ့နော်ကဲဒီဖျားကြီးတိလို့လေဖျားတိတာဟုတ်လားဗျာနော်ဟုတ်ဘူးဗျာတော့ဘယ်လိုရှင်းတူတော်တွေရုပ်တူတော်တွေကိုတည်လို့လဲဓာတ်တော်တွေပွေတော်တွေတည်လို့လဲဖျားတည်တာဟုတ်လားဗျာတော့ပို့ဘူးလို့ဆိုရင်တော့ဓာတ်တော်တွေတည်ရလဲဖျားတည်တာမဟုတ်ဘူးမွေတော်တွေတည်တာလဲဖျားတည်တာမဟုတ်ဘူးဟုတ်နော်
အဲ့လိုပဲအစီဒီတော်တွေတို့ယုတ်တုတော်တွေတို့ទីတာလဲဖျားទីတာပေါ့ဘူးလို့ဆိုတော့ဖျားទីတာပါလဲကျင်တော့ဖျားရဲ့ညွန်ပြချက်ဖြစ်တဲ့အရိယတရားទីတာဟာဖျားទីတာပဲပေါ့လားအဲ့လိုဆိုရင်ဖျားទីသူကခင်ဗျားတို့ပဲဖြစ်တော့မယ်နော်အဲခင်ဗျားတို့ပဲဖြစ်တော့မယ်ဆိုရင်တကယ်လို့ယုတ်တုကမရှိတော့ဘူးဆိုရင်ဒီတရားပဲဘုသူ့ဒီမှာတန်နေပါတော့နော်ခင်ဗျားတို့ဒီပဲတန်နေပါအဲ့ဒါလည်းပဲကြံခဲ့ရင်ခင်ဗျားတို့ကနေပြီးတော့ကြောင်းကြဆက်ရလိမ့်မယ်ညာတော့ဘာအတွက်ဆိုက်ပါ့ဆိုလောကအတွက်ပေါ့နော်ကိုယ်သက်ရှင်နေဆိုတာလောကအတွက်အသက်ရှင်တာပဲဗျာနော်ကိုယ်သက်ရှင်တာကအသက်ရှင်ဖို့အတွက်အသက်ရှင်တာရှင်ရတာမဟုတ်ဘူးဗျာနော်ကိုကျမ်းမအောင်အဲဆေးဝါးနဲ့နေတယ်ဒါကိုအသက်မတည်ဘူးညာတော့ပဲကိုကျမ်းမအောင်အစားစားစားတယ်ကျမ်းမအောင်အဝတ်ချင်ဖို့ချင်တယ်ကျမ်းမအောင်အိမ်တို့ຢာတို့လည်းတုံးသေးတယ်ပေါ့နော်အဲ့ဒါအသက်ရှင်မှုအတွက်ပဲဗျာနော်အဲ့တော့ပြောမစင်တော့အသက်ရှင်တာဘာလို့ကိုလဲလို့မေးရဲ့အသက်ရှင်တာကတော့လောကကိုစောင့်ရှောက်ဖို့အတွက်ပဲဗျာနော်အဲအသက်တော့ရှင်ပါရဲ့လောကမစောင့်ရှောက်ဘူးလို့ဆိုရှင်ဒီဒုက္ခရောက်ပါပဲဗျာနော်အဲ့လို့ဆိုတော့အာခင်ဗျားတို့အသက်ရှင်ကြပါကလောကကိုစောင့်ရှောက်ကြအောင်မို့လားကိုစားဖို့အတွက်လှုပ်ဆောင်နေဝှက်ဖို့အတွက်လှုပ်ဆောင်နေအဓာရီကတော့အသက်တွေလည်းပဲနည်းနည်းကျောလာကြလွန်လာကြပြီဖြစ်တယ်ဒါလုံလောက်နေပြီလို့သူပြောကြပါတယ်နော်အဲ့လုံလောက်နေပြီဆိုအာဟုပထမနံပါတ်1နေရာမှာထားရမှာတော့လို့ဖြစ်နော်လောကကိုစောင့်ရှောက်ဖို့ပဲဖြစ်တော့တာပေါ့နော်ကိုစောင့်ရှောက်ဖို့ရတော့ပညာတွေလည်းတည်ကြပြီးခဲ့ပြီလုပ်တွေလည်းလုပ်ခဲ့ပြီးခဲ့ပြီဟုတ်နော်အဲ့လိုပဲဒါတင့်တင့်တဲ့ဗန်းပြေတာဝန်ရက်ွက်တာဝန်တွေလည်းထပ်ဆောင်ခဲ့ပြီးပြီလို့သူပြောကြတယ်ပေါ့နော်အဲ့ဒါဆိုရင်တော့အာငါတို့ရဲ့တာဝန်ကတော့အဲ့ဒါတွေပိုင်ဆိုင်ရတော့ကြည်ခဲ့ပြီပေါ့နော်အဲတကယ်ကြည်ဖို့ရတဲ့ကတော့လောကအတွက်ပဲကြံတော့တယ်ပေါ့နော်လောကတော့ဖြစ်ဖျားပေးခဲ့တဲ့အလင်းကိုသူတို့စီကငါတို့ကရောက်အောင်ပို့ပါပါတို့ပဲတည်တယ်ဆိုရင်သူတို့အလင်းရဖို့တာဝန်ဟာငါတို့တာဝန်ပဲလို့သူပြောရမှာမဟုတ်လားဗျာအဲကျုပ်တွေလည်းပဲအမှုမဲ့အမှတ်မဲ့နဲ့ကျုပ်တို့လည်းပဲဖျားအလင်းကိုရခဲ့တာပဲဗျာရခဲ့တာကျုပ်တွေရဲ့ဘာတရားဟောခြင်းတိတ်မှလည်းမပေါ့ဘူးဟုတ်နော်အဲ့လိုပဲကိုယ့်အသက်ကိုနေနေတာပဲပေါ့ဗျာဒီထက်ကကြားလာကြားလာတဲ့အခါကျတော့တပြေးတပြေးနဲ့ဟောသူများကိုဒါဟောပြောတဲ့ဖြစ်ဒီရောက်လာရတယ်ပေါ့ဗျာဘာဖြစ်လို့ရောက်တာလို့ဆိုရင်တော့လောကကိုကိုတိနေမှတော့သူ့လည်းတိအောင်ကတော့ကိုကနေသူများလည်းတိအောင်ကတော့ကိုဆောက်ရှောက်တော့တာဟုတ်လားအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ခင်ဗျားတို့လည်းအဲ့ဒီစိတ်ဓာတ်ကိုပေါ့ကြသေးချင်တယ်ပေါ့ကြပါသေးလို့စိတ်ဖြစ်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးလို့အဲပေါက်ကြတယ်ဆေးများတို့လည်းတွဲကြပါလို့ဒီလိုပြောရမှာပေါ့နော်တယောက်နဲ့တယောက်ဟာစိတ်ထားကြပါနဲ့ဟုတ်နော်တယောက်နဲ့တယောက်ဟာလက်တွဲကြပါပေါ့လက်တွဲကြပါကအဲရှေးခါတော့ဘုန်းကြီးကိုလက်တွဲခိုင်းတာပေါ့နော်ဘုန်းကြီးရဲ့ဘုန်းကြီးဒါဝီနီးတွေနဲ့ပေါ့ရနော်အဲသူတို့ကတော့ရှေးခေတ်ကဆိုတော့ဘရင်ခေတ်ဆိုတော့ဘရင်ရဲ့ကျွန်းတွေဟုတ်ကြလူရတွေအဲဘရင်ထားရမှာနေဘရင်ဆေးရမှာသွားအဲ့လိုဆိုတော့ခါကျတရားမလုံးတိုင်းဟုတ်ပါတော့အဲ့တော့တရားလုံးချင်တယ်ဆိုလို့ရှင်ကတော့ဘရင်ဒီနေ့အောက်ကနေဘရင်ကျွန်းဖြစ်ကနေနှုတ်ထွက်လိုက်အဲ့ဒါဘယ်လိုနှုတ်ထွက်ပါလို့ဆိုတော့ဒါတူကနေပြီးတော့အဲဘာမှအလုံးမလုံးနဲ့အဲအလုံးမလုံးတော့သူ့ဘာစားမလဲဆိုရင်တော့တောင်းတာအဆုံးခံစားပေါ့ဗျာနော်သူ့အိတ်ထောင်လည်းမပြုတ်နဲ့ပေါ့နော်အဲလိုမပြုတ်ဘဲနဲ့တောင်းတာနေမှာပဲအဲဘယင်ကိုခွန်လည်းမဆောင်ဘယင်ကိုလည်းပဲဘာမှလည်းပဲတခါလဲသူကနေပြီးတော့မကူညီဘူးအဲပြည်သူကိုပဲသူကနေပြီးတော့အမှန်တရားတွေပဲဟောပြောနေတယ်ပေါ့နော်အဲ့လိုဆိုတော့ဘယင်ကလည်းပဲသူ့ကိုဘာမှတရေမယူဘူးအဲဒီခုနပုံကောပေါ့သူကတရားတွေပဲဟောနေလဲဘယင်ကဟောစီအဲအဲ့လိုပဲပေါ့နော်အဲ့တော့သူလိုတာတော့ဖြင့်ရှေးခေတ်ကတော့ယူကမလွတ်လပ်ဘူးဗျဘယင်ရဲ့ကြွနေ ਉ အဲဘုန်းကြီးကပဲလွတ်လပ်တာလို့ဆိုတဲ့ခါကျတော့ဘုန်းကြီးကပဲတရားတွေလဲဟောရတာပေါ့နော်ခုခေတ်ရောက်လာတဲ့အခါကျလူကဒီမိုကရက်တစ်ခေတ်ရောက်လာပြီဗျဒီမိုကရက်တစ်ခေတ်ရောက်လာပြီဆိုရင်ဒီမိုကရက်တစ်ဆိုတာလူတယောက်ချင်းရဲ့လွတ်လပ်စွာပြောဆို권နေပြောဆိုနိုင်권နေကိုယ့်ကိုယ်ဖန်တီးနိုင်권နေအကုန်လုံးလွတ်လပ်တာတွေရှိလာပြီလေရှိလာပြီဆိုရင်တော့ဘယ်သူမှလည်းမတားနိုင်ဘူးလို့ပြောမှာပေါ့နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ခုခေတ်ကတော့ခင်ဗျားတို့တရားတွေကိုဖြတ်ချနိုင်တဲ့တယ်ပို့နိုင်တဲ့အဖြစ်ကောင်းကောင်းရောက်ပြီလို့ပြောမှာပေါ့နော်ခင်ဗျားတို့ကိုယ်တိုင်ကပတ်နတ်နေအောင်သာပြီလို့ရတော့ခင်ဗျားတို့မနေနိုင်တော့ဘူးဟုတ်လို့နော်အဖြတ်ညာပါပဲလို့ပြောရမယ်နော်ဟိုဥနေဝေ62ခုနှစ်တက်ခါသာကာလလောက်ကြည့်တော့ခွန်ကြီးရဲ့ဥတွေအကုန်လုံးကိုဖျက်ပလိုက်တယ်ဗျာ
ဝိနည်းချရတယ်ပေါ့ဗျာဖြတ်ပလိုက်တဲ့ခါကျတော့အမလီတရားစွန်းနေဝိုင်းနေဆိုပေါ်လိုက်တာဖြစ်ချက်ခင်ဗျားတို့အသက်ကတော့နည်းနည်းအဲငယ်မင်းနဲ့တူတယ်တိမှာမဟုတ်ဘူးနော်အဲဦးစန်းလွင်တော့တိလာပြောတာကိုပြောပါတော့ဟုတ်လားဟုတ်လားအေးအဲ့လိုဆိုခင်ဗျားတို့မတိဘဲကျွတ်တို့ကတော့အမှုမဲ့အမှတ်မဲ့ပါဒါပေမဲ့လို့လည်းအခုပြန်ပြီးတော့ကြည့်လိုက်တဲ့ခါကျတော့မှကြွားတိုင်းရွာတိုင်းမှာတရားဆွေးနွေးပိုင်းရှိလက်ဖက်ရည်ဆိုင်နိုင်လက်ဖက်ရည်ဆိုင်နိုင်တရားဆွေးနွေးပိုင်းရှိတယ်ကမျိုးတွေပါလေနော်မျိုးငယ်တွေပါလဲရှိတယ်မျိုးလက်တွေပါလဲရှိတယ်မျိုးကြီးတွေပါလဲရှိတယ်ကနော်အန္တလေးဆိုရင်အဲဒီရာတို့ပါတို့ဆဲလက်ဖက်ရည်ဆိုင်ဆိုရင်တကယ်ကိုတရားဝိုင်းကြီးအကြီးအဲ့ဒါပေါ့ဗျာအဲ့တော့ရက်ွက်တွေတိုင်းမှာလည်းပဲတရားဆွေးနွေးပိုင်းကြီးတယ်အဲ့ဒါဘာဖြစ်လို့လဲဆက်တာဘာသာကြီးလွတ်လပ်သွားလို့ဗျာဘာသာကြီးတွေကအာဏာမဝင်သေးဘူးလေနောက်78နှစ်ကြာတဲ့အချိန်ကမှ62ခုနှစ်ကနေ78နှစ်ကြာတဲ့အချိန်ခါကတော့အဲ80ခုနှစ်ပေါ့နော်အဲ80ခုနှစ်ရောက်တဲ့အခါကျမှဘာသာရေးတဲ့အာဏာတွင်းတာလေဘာသာရေးတဲ့အာဏာတွင်းတယ်ဆိုတာကတော့အဲသူတို့ရဲ့မဆလာလွတ်တော်ကနေပြီးတော့ပေါ့ဗျာဒါဘာသာရေးတဲ့မှာဘာသာရေးကပြောဆိုဆုံးမတဲ့ဆုံးဖြတ်ပြီးသွားတဲ့ဟာတွေကိုနိုင်နာဖို့ရန်အတွက်သူတို့အာဏာနဲ့အေးအေးယူပေးပါမယ်လို့ဆိုတာမျိုးကိုတရားဝင်ဥပဒေပြဋ္ဌာန်းတာပေါ့ဗျာဒါမှဒါနိုင်ငံတော်ထဲမှာအာတရားတွေကဝင်သွားတာဟုတ်ဗျာအဲအဲ့လိုဆိုတဲ့အခါကျတော့ဟောပြန်ပြီးတော့ဒါဟိုတွေဝင်သွားတော့ညိတ်သားရပြီလေတရားဆွေးနွေးကြမရှိတော့ရင်တော့တရားဆွေးနွေးဝိုင်းတွေကိုဘုန်းကြီးတပါးမှဝင်မပြောနိုင်ဘုန်းကြီးတပါးမှဝင်မပြောနိုင်ဘူးဆိုရင်အဲ့ပြောနိုင်လူလူအချိန်ရောက်တဲ့အခါကျတော့ပေါ့ဗျာမန္တလေးမှာတရားဝိုင်းတဝိုင်းကဥမြတင်ဆိုတဲ့အရိယာဘောထွင်ရေးခိုင်းလာအဲအဲ့ဒီခိုင်းကအဲဦးမြတ်တန်ကသေသွားပြီသူ့မိမနဲ့ဂျန်နဲ့သူ့တပည့်တွေနဲ့ပေါင်းပြီးပြလာသူနွေဝဲလုပ်တဲ့ချိန်မှာဘုန်းကြီးနှစ်ပါးလားသုံးပါးလားကသူတို့ကလာတယ်သူတို့ကလာတဲ့အခါကျဘုန်းကြီးတပါးကနေပြီးတော့အဲဦးမြတ်တန်ရဲ့တကမှတက်ပြီးအဲတရားပလင်ပေါ်တက်ပြီးတရားဟောတဲ့ချိန်မှာထပြီးပါးရိုက်ပလိုက်တယ်ဆိုတာအဲဘုန်းကြီးကပါးရိုက်ပလိုက်တဲ့အခါကျတော့ဟိုလူတွေကနေပြီးတော့သူတို့ကလည်းဖျားအောင်မှဓာရီထားတာအဲ့ဓာရီနဲ့တခါလဲခုတ်တော့တာကနော်အဲ့ဘုန်းကြီးကတော့လွတ်အောင်ရှောင်လို့မလို့လွတ်သွားတယ်။ကျန်တဲ့ဒီဘာမှမလုပ်တဲ့ဘုန်းကြီးကတော့ခံရသွားမွေရဘုန်းကြီးကတော့တေးဖို့သွားချာနေတာနော်အဲ့သူလိုတာကတော့ဘယင်တော့ဆိုတရားဝိုင်းဘုန်းကြီးတွေဝဲကုန်မဝဲကုန်ဘူးဟုတ်ဘူးနော်မင်းကွန် TV တက်ကတော့ဘုန်းကြီးကြီးကိုတောင်းမှတရားဆွေးနွေးနေတယ်လို့အဲ့ရွာတွေရောက်တဲ့အခါမှာပြောလို့ရှိရင်မလီတို့ကသာပဲတတ်တာပါအဲဘယ်လိုအားဖြင့်မပြောတတ်ပါဘူးလို့ဟောတိပိတကပြောရတာလေဗျာနော်ကဲအဲ့လိုဆိုတော့လည်းပဲဒီပရိယသမားတွေကပฏิပတ်သမားကိုလက်လံရတာလို့ဒီလိုပြောမှာပဲမဟုတ်လားအဲအဲ့လိုဆိုတဲ့ခါကျတော့ဒီတရားသွေးနွေးဝိုင်းနေပါဘယ်သူမှမနှောင့်ယှက်တော့ကြိုက်တာတွေဖြူးနှူးကြတာပေါ့ကြောက်တင်မောတွေလို့ဆိုတာထွန်းကားတာပေါ့ကြောင်မန်းနေဆိုတာထွန်းကားတာပေါ့နော်ပါလေဟိုဘက်ကပဋိပက္ခပုဂ္ဂိုလ်ဖြစ်တဲ့အဲအဲဟုတ်တယ်ကြောက်ပါတယ်တို့လည်းကြောက်တော့ပါတယ်ရှင်နော်အဲကြောက်ပုံတော့လွထွန်းလာတာပေါ့နော်ရံကုန်စီမှာလည်းခင်ဗျားတို့မြောက်ကလာစီလည်းကြောက်ပုံတော့ရရိတ်တာတွေရှိတာပေါ့နော်ထွန်းလာတာလည်းဟုတ်တယ်တော်တော်ကိုဘာဖြစ်ပါလဲအဲအကုန်လုံးပရမတ်တွေပဲဟုတ်တယ်အကုန်လုံးပရမတ်တွေပဲအဲအဲ့ဒါတွေကိုတခါလဲထွန်းလာတော့ဘုန်းကြီးတွေဘာမှမပြောနိုင်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဘာသာရေးလွတ်လပ်တော့နော်62ခုနှစ်ကနေ80ခုနှစ်အထိဟုတ်ရနော်အဲဦးနေဝဲကနေပြီးတော့အဲ့ဒီအချိန်လေးပဲလွတ်လပ်တာနော်ဒီအရင်ကလည်းမလွတ်လပ်ဘူးဗမာရှင်မင်းနေအားလုံးတို့လက်ထက်ကလည်းမလွတ်လပ်ဘူးနော်အဲအဲ့ဒီ78နှစ်ကလေးလွတ်လပ်တာအဲ့ဒီ78နှစ်ကလေးလွတ်လပ်တော့မှလူတွေတရားဆွေးနွေးကြတာဩတော်နဲ့ဆွေးနွေးကြတာအဲအဲ့လိုမျိုးလို့ဆွေးနွေးရနေပြီးတော့80ခုနှစ်ရောက်တဲ့အခါကျတော့ကြောင့်တိခေါ်ကိုလည်းပဲဝိနည်းချလုပ်လိုက်တယ်အကြောင်းမကလည်းဝိရိယလှုပ်လိုက်တယ်။ရှုပ်ကထလည်းပဲလှုပ်လိုက်တယ်။ကြောက်ဖို့လည်းလှုပ်လိုက်တယ်။ဟုတ်ပြီချတယ်။ခုချောက်လုပ်ပြတာကနော်။အဲဝိရိယတွေကုန်ချောက်လုပ်ရတယ်ဆိုတာဒါပရိယတမားကနေပြီးတော့အตาကြီးယူလိုက်တာပေါ့ဗျာ။ထိလိုက်တာ။အဲ့ဒီခါကျညိသွားကြတော့လား။ဟုတ်နော်။ညိသွားကြတော့လား။တနေ့တော့ကျုပ်စီလာတဲ့ဘုန်းကြီးလေးကဆိုလို့ရှိရင်အဲအဲ့လိုပဲကျုပ်လည်းပဲဆုံးဖြတ်တာမဟုတ်လား။ဘုန်းကျုပ်နဲ့ကျုပ်ကထေရဝါဒကိုထွက်ပြီးသွားပြီဆိုတာထေရဝါဒကအကျုပ်ထောက်ကြနေတယ်သူကနေတော့အတဝါလို့ဆိုဖြတ်တယ်ဆိုတော့ကျုပ်ဆိုဖြတ်တာမဟုတ်ဘူးရလို့အဲအဲ့လိုပြောရတယ်ပေါ့နော်ကျုပ်ကထေရဝါဒတရားမဟုတ်တော့ဘူးဆိုတဲ့အခါကျကျုပ်နဲ့မဆိုင်တော့ဘူးလို့အဲဆိုတာမျိုးလို့ပြောရတယ်ပေါ့ဗျာဒါလည်းသူကတော့
အကျုပ်ကလည်းအတ္တဘာသုံးပြထားတယ်ဆိုမျိုးလူလူလှုပ်ချင်သေးတာပေါ့ဗျာနော်တကယ်တော့မဟုတ်ဘူးလို့ပြောကြတယ်ကျုပ်ကတော့ထေရဝါဒဒီလိုဖြစ်နေမှာတော့ငါကတော့ထေရဝါဒထွက်လိုက်တော့ပြီးတော့ထေရဝါဒထွက်ထားလိုက်တာပေါ့ဗျာနော်အဲ့တော့ကျုပ်ကတော့ပိစုပန်ကာမဝါဒဗုဒ္ဓဘာသာအလိုထေရဝါဒဗုဒ္ဓဘာသာနဲ့ခြားနာအောင်ဆိုတော့ပိစုပန်ကာမဝါဒအလိုထည့်လိုက်တာပေါ့ဗျာအဲတလောလေးကတော့ပိစုပန်ကာမဝါဒဆိုလည်းငါဖြုတ်ပလိုက်တော့မယ်လို့အဲ့လိုပဲအတိအမှတ်ပြုပေးရလို့ဘာလို့လဲဆိုတော့တို့ကထေရဝါဒဘုရားဘာသာမှမဟုတ်တာဆိုတဲ့အခါကျတော့ငါဘုရားဘာသာပဲလုံးလိုက်တော့အဲ့လိုငါတယောက်တည်းရှိတာလို့ဘုရားဘာသာလို့အဲ့တော့တို့ကရှိတာမဟုတ်တာဆိုတော့တို့ဘုရားဘာသာမဟုတ်တာဖြစ်တယ်ဆိုရယ်အဲတို့ကထေရဝါဒဘုရားဘာသာလို့တို့ကတို့ခံယူနေပြီပဲငါကတို့နဲ့တော့ဒါခြားနာသွားပြီလို့ပြိဿဗံကာမဝါဒဆိုတာဖြုတ်လိုက်တော့ဘုရားဘာသာလို့ဒါကမှတ်လိုက်တော့လို့ဆိုပြီးကျုပ်ကနေပြီးတော့သတင်းကျော်လာပြီနေတော့အဲကျုပ်ရဲ့တပည့်တချို့ဒီကိုဒါဟောပြောပေးလိုက်တယ်ပေါ့ဗျာနော်အဲ့တော့ဆိုလိုတာကတော့ဖြင့်ဘုရားဘာသာလို့ဆိုတာကိုပြပြသားသားလေးများတို့သိဖို့အတွက်အခုဒီကနေ့ဟောပြောချက်ကတော့ဒါဖြစ်တယ်လို့ပြောပါပါဗျာเนาะအာဘုရားဘာသာလို့သိတော့ဟောဒီဘုရားဘာသာကိုငါတို့ကိုယ်တိုင်သိအောင်လုပ်တယ်သိပြီလို့ဆိုလို့ရှိရင်သိတဲ့အတွက်ကလည်းပဲငါတို့သိရတာနဲ့သူ့ရဲ့ပွားများစရာကိုမပွားများဘူးဆိုတာညီလို့မရဘူးပေါ့เนาะပွားများတယ်ဆိုတာဘုရားရှိထိုင်ပြီးဒေဝလင်ခွေကြီးထိုင်ပြီးတခါတည်းပြင့်နေဖို့လည်းမဟုတ်ပါဘူးကျင့်နေဆိုတာကိုယ့်ရဲ့အပြောမှားတွေအပြုမှားတွေအနေမှားတွေကိုမရပေါ်မှာလားကိုသားပေါ်မှာလားကိုမိတ်ဆွေတင်ဟာများပေါ်မှာလားပေါ့နော်ရှိနေတာပဲစကားလည်းတွေ့ရတယ်ပြောရတယ်အပြုမှုကလည်းတွေ့ရတယ်ပြုမှုရတယ်အနေထိုင်ကလည်းတွေ့ရတယ်နေထိုင်ကြရတယ်လို့ဆိုတော့ဒီချက်သုံးချက်ပေါ်မှာကိုကနေပြီးတော့အဲဘလောက်များဒီမှားနေရနေပြီးတော့မှန်တာဒီရောက်ကျင့်ရတယ်လေပေါ့ဟုတ်ပါတော့အဲအဲ့လိုမျိုးလို့ဆိုတဲ့အခါတော့ဒီလိုကျင့်ကျင်နေဆိုရင်ကိုယ်ဘယ်လိုကြီးထိုင်ပြီးကျင့်နေရတာလည်းမှမဟုတ်တာဖြစ်တဲ့အတွက်ကတော့မကျင့်နိုင်တာလို့မရှိဘူးရနော်မရှိဘူးလို့ဆိုလို့ရှင်ကျင့်ရင်လည်းပဲမရဘူးလို့ကတော့မရှိဘူးရနော်ကဲခင်ဗျားတို့သာတင်တယ်သာတတ်ကြတာပဲမဟုတ်လားခင်ဗျားအလုံးလုံးတယ်အလုံးလည်းလုံးတတ်တာပဲမဟုတ်လားအဲဘာဖြစ်ဖြစ်ကိုကသာတကယ်လို့လုံးပြီးထွေတော့လည်းပဲကိုရတာပဲဗျာနော်အဲတရားရတယ်တရားရတယ်ဆိုတော့ဘယ်လိုရတာလဲဆိုတော့ကိုလုံးလုံးကိုလို့အဲ့ဒီအလုတ်ကိုလုတ်တတ်ပါတာဟာရတာပဲဗျာနော်အဲ့ဒီအလုတ်ရတာပဲကိုလည်းပဲတရားကိုအပြောအပြုအနေနဲ့အမှန်နေဖြစ်တဲ့တရားကိုကိုကိုယ်ကသာဒီအမှန်နေကိုဖြစ်နေအောင်ကိုကနေပြီးတော့အမှားတွေကိုဖယ်ရှားဖယ်ရှားပြီးပြင့်နေလို့ရှိရင်ဒီအမှန်နေကိုမရပေဘူးလားဗျာကိုရပြီဆိုရင်တရားရတာလေဗျာနော်အဲ့ဒီလိုရတဲ့အတွက်ဘာအကျိုးရှိမှတုံးတုံးမင်းဖြစ်အဲ့ဒီလိုရတဲ့အတွက်ကတော့ငြိမ်းချမ်းတာပေါ့ဘယ်သူနဲ့မှရမဖြစ်ရဘူးဗျာနော်အဲ့တကယ်လို့မှာကို့မှာလူချင်းလူဟိုအမေရိကန်မှာရှိတဲ့ဂျပန်မှာရှိတဲ့လူတွေသူတို့နဲ့ကိုနေတိချင်မှတိမယ်တွေ့လို့ရှိရင်ကတော့ကိုကတရားနေတဲ့သူဖြစ်တဲ့အတွက်ကို့လည်းသူခင်မြင်ပါပဲသူတို့ကတရားနေတာဆိုရင်လည်းသူတို့လည်းခင်မြင်ပါပဲပေါ့နော်အဲ့လို့ဆိုတော့လူချင်းလူကပေါင်းတိပိနေတာじゃနော်ဘယ်လိုလားတော့ဖြင့်ကိုနဲ့ကိုရဲ့သားမယားလောက်တင်မယ်ပေါင်းတိနေရလို့ခင်မြင်တာမဟုတ်ပဲနဲ့မပေါင်းတိနေရတဲ့သူလည်းပဲပေါင်းတိမိရင်တရားနေတာဖြစ်တဲ့အတွက်တော့ခင်မင်းရမှာပဲဒါလို့ဆိုရင်လူလောကကြီးကညီညွတ်နေမှာမဟုတ်လားဗျာအဲဒီလောကလုံးကြီးငြိမ်းချမ်းဖို့အတွက်ဆိုတော့ဝေလွတ်နဲ့ပြောမနေပါနဲ့တော့လို့ပြောချင်တယ်เนาะပြုတ်တို့ရဲ့ဒီမြန်မာလောကကလေးတောင်မှလည်းပဲမငြိမ်းချမ်းနေတာကြီးရတယ်ပဲအပြင်းထန်မဟုတ်လားအဲမြန်မာလောကကြီးဆိုတာလဲဝေးသေးတယ်လို့ဆိုရှင်တော့ကိုယ့်ရဲ့မိသားစုလောကလေးတောင်မှအမလေးဒါငြိမ်းချမ်းအောင်ကလည်းမနေလို့နေချရတယ်ဟုတ်လားအဲ့တော့ဘာပဲဖြစ်နေနေကိုယ်မိသားစုလေးညီချမို့ဖြစ်ဖြစ်ကိုယ့်ရဲ့ဒီနိုင်ငံညီချမို့ဖြစ်ဖြစ်ကိုယ့်ကဘာကြီးညီချမို့ဖြစ်ဖြစ်တကယ်တမ်းကတော့တရားပဲကြည့်ရမှာဘာခက်လို့လဲတော့တရားရှိနေလို့ရှိရင်ဒီကဘာလုံးနဲ့လည်းပဲတင်မြတ်တယ်ဒီနိုင်ငံလုံးနဲ့လည်းတင်မြတ်တယ်ဟုတ်တော့အဲ့လိုကိုယ့်ရဲ့မိသားစုလုံးနဲ့လည်းတင်မြတ်တယ်အဲ့တင်မြတ်နေရင်တော့လည်းမညီချမို့ဆိုတာမရှိတော့ဘူးဟုတ်လားအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တကယ်လောကကြီးရဲ့ဥဒ္ဒံဒီဖြောက်မှတ်တဲ့အထောက်အကူပြုတဲ့တရားပဲじゃတော့အဲ့တော့ဒီတရားအတော့ဖြစ်ဒါဗုဒ္ဓရဲ့ထွန်းပြခဲ့တဲ့ဘာသာတရားပဲじゃဒီဘာသာတရားကိုတော့ဖြစ်မတို့ဟာဥောက်သူဖြစ်အောင်လုပ်ရမယ်ပေါ့နော်အာမတို့ပြောသွားသူကတယောက်ရှိတာအာဟိုကြီးဥညာဏဆိုတာတယောက်ရှိတာဒီတယောက်ကတည်သွားပြီဆိုရင်မတို့တာကိုကြားလာပြီပေါ့မတို့တာကိုကြားလာပြီဆိုတော့မတို့တယောက်ချင်းရတော့လေအဲ့တော့မနိုင်ဘူးပေါ့နော်အဲ့တော့လက်တွဲကြဟုတ်တော့ယောက်နဲ့တယောက်ဟာတကယ်မိတ်ဆွေဖြစ်နေပေါင်းညာရောင်းညာဟုတ်တယ်ပါတော့အဲပေါင်းညာရောင်းညာဆိုတာသူ့အိမ်ကပဲသူ့ဝေးပြီးတော့သွားလည်လိုက်
အဲဖိတ်ခေါ်လိုက်ကိုယ်လည်းပဲသူ့ဝေးပြီးတော့တခါလားလေဖို့တဲ့ဖိတ်ခေါ်လိုက်ဟုတ်တယ်လားနော်ကိုမရတွေကိုသားတွေလည်းပဲနှိမ့်ဆက်ပေးလိုက်ဘလိုမရတွေဘလိုသားတွေလည်းနှိမ့်ဆက်ပေးလိုက်အဲဒီလိုမျိုးသာဖြစ်သွားပြီဖြစ်ရဲ့ဟောခင်ဗျားတို့အတိုင်ဝဟာဟောဒီအရိယသစ္စာအတိုင်ဝဟာတော်ကြီးကိုအဲဘာမှအထူးကြွေးကြော်နေဖို့မလိုပဲနဲ့တိုးတက်ပါလိမ့်မယ်လို့လူပြောကြနေကြနော်ဆိုလိုတာတော့ဟာကတို့တယောက်တည်းတည်လို့တော့ဒီတလောကလုံးကြီးတော့ဖြစ်မှာမဟုတ်ဘူးနဲ့အဲဒီလိုမျိုးလို့အားငယ်မနေပဲနဲ့ပေါ့ကြနော်အဲမြတ်စွာဘုရားဆိုလို့ရှိရင်ငါတယောက်တည်းတည်ဟာဘယ်ဟောပဲလည်းမသိပါဘူးတဲ့သူအားငယ်ခဲ့တယ်လို့ဆိုတာမျိုးကြားဘူးတဲ့ပေါ့ကြနော်ပါတဲ့ဒီမာကြီးရတယ်နော်ပါဒီမာဆိုတာတာဝတိတာဝတိဒီမာကြီးကပြောတယ်ဟုတ်လေကဏ္ဍတိဝဒဟောလောကောဒီလောကကြီးဟာဒါလည်းကြည်ကြီးတော့ပါပဲနဲ့မလေးပြမကြီးကတောင်လာပြီးတော့သူကတိတာကြတာဗျာလာပြီးတော့ဘုရားကိုတောင်းပန်တဲ့အတွက်တောင်းပါဘုရားကနေပြီးတော့တရားဟောကျူးသားတယ်လို့ပြောတာဟုတ်တော့ငါတိတဲ့တရားတော့ဘသူဟောလဲရမှာမဟုတ်ပါဘူးနဲ့အဲ့တော့အားငယ်နေတာဟုတ်ဗျာနော်အဲ့ခင်ဗျားတို့လည်းအားမငယ်ကြတယ်လို့ပြောကြပါဆိုနော်တကယ်တော့ခင်ဗျားတို့အားမငယ်အောင်ကတော့လက်တွေ့ရတော့လုံမရမှာပေါ့လက်တွေ့လုံမနေသလားတော့ကိုယ့်ရဲ့တရားသိသူအချင်းချင်းဟာတကယ်ကိုဆက်သတ်မိနေအောင်လုံမကြဖို့လိုရတယ်လို့ပြောရမှာပေါ့နော်အဲကြုံပြောတဲ့စကားကအချက်လက်တရားတော့အများကြီးပဲအများကြီးမှပြန်ပြီးတော့ချုပ်ပြောပဲဆိုရင်ခင်ဗျားတို့အခုသိနေတဲ့တရားဟာဗုဒ္ဓရဲ့တရားဖြစ်တယ်ထေရဝါဒရဲ့တရားမဟုတ်ဘူးထေရဝါဒဟာဘုရားဘာသာကိုမဟုတ်ဘူးသီရဝါဒဘာသာပဲဖြစ်တယ်သီရဝါဒအလင်းပဲဖြစ်တယ်ပေါ့ပရမတ်လင်းကသီရဝါဒအလင်းပဲကနော်ဘုရားဟုတ်ရမှာဘုရားဆိုတော့အဲ့တော့ပရမတ်အလင်းเนี่ยလည်းကိုယ်အမေလည်းနေတာပဲကိုယ်အဖေလည်းနေတာပဲနော်ကိုယ်ဘိုးဘွားတွေနဲ့ကိုယ်ဆရာသမားတွေအကုန်လုံးကပရမတ်လင်းနဲ့ပဲနေကြတာဟုတ်လားအဲ့တော့ဒါတွေကိုခင်ဗျားတို့ကနေပြီးတော့ကြော်လာမှာဟုတ်ကြော်လာလို့ဆိုခင်ဗျားတို့ကခင်ဗျားတို့ဆိုရင်အဲ့နေရမိစ္ဆာလေးကြီးဖြစ်နေတာလို့ဆိုတာလို့လည်းအသားလေးနှိပ်ကွက်လိုက်မှာပေါ့နော်ကိုယ့်ရဲ့အတိုက်ကလေးအဝိုင်းကလေးနဲ့တခါစူးမိပြီးနေမှာနည်းနည်းအားရှိလိမ့်မယ်ဗျာနော်အဲကျုပ်ဆိုရင်တောင်းပါပဲအင်းမိစ္ဆာဒိဋ္ဌိတေပြီးနောက်ဖြစ်တယ်ဆိုတာဟိုမယူဘူးတေပြီးနောက်မဖြစ်ဘူးဆိုတာမယူဘူးဆိုရင်ငါတယောက်တည်းဖြစ်နေလိမ့်မယ်ပေါ့နော်တကယ်တော့ဘုရားနဲ့တရားနောက်ကိုငါတော့လိုက်တာဆိုတော့လိုက်တာပဲလို့ဒါပဲလို့လည်းပဲဘုရားကလည်းအခုတော့မရှိတော့ဘူးဒီနေ့ကသံသွားပြီအဲ့တော့ငါပဲငါဘဝဖြစ်တယ်လို့မဖြစ်ဘူးကမယူသူဖြစ်နေတော့ငါတယောက်တည်းဖြစ်တယ်ဆိုရင်ငါလည်းပဲအဆရာသမားနဲ့ငါနဲ့ဆက်ဆက်ရှက်နွယ်နေတာကြီးကကွဲသွားလိမ့်မယ်ကွဲသွားလောက်တယ်ငါရဲ့တရင်သုံးဖို့တွေနဲ့ငါနဲ့လည်းပဲဆက်ဆက်ရှက်နွယ်နေတာဟာလည်းပဲသူတို့ကငါ့ကိုခွဲထုတ်လိုက်နိုင်တယ်ပေါ့အဲ့လိုပဲငါရဲ့ပစ္စည်းလေးပါးတကားလို့ဆိုတဲ့သူတွေကလည်းပဲကိုရောပိဿာတိတိဖြစ်သွားပါပြီဆိုတော့ဆက်ဆက်ရှက်နွယ်နေတာလည်းကွဲသွားလိမ့်မယ်ငါအချက်ကွဲအဲ့လိုဆိုရင်ငါဖျားနောက်လိုက်ဖို့ပြည့်မြတ်ပါမလားပေါ့အာငါဆရာဘယ်လိုယူငါတရင်သုံးဖို့တွေကဘယ်လိုယူအဲတခါလေငါမိဘတွေကဘယ်လိုယူသူတို့လည်းပဲဖျားရဲ့တပည့်တွေပဲဖျားရဲ့တပည့်တွေဖြစ်တာနဲ့ဖျားနဲ့အတူတူမယူနိုင်ဘူးလို့ဆိုရင်တော့သူတို့ပဲပြည့်ရပါပဲကိုဖျားနောက်ပဲလိုက်ရပါပဲငါတော့လိုက်ကိုလိုက်ပါဘူးတော့ကျုပ်ကတော့အဲ့ဒါလဲကျုပ်မို့လိုက်နိုင်တာလို့တောင်းပါဗျာတို့ဒါကုန်ပြုပြီးပြောရမယ်ဗျာဘာလို့လို့ကျုပ်ကိုလိုက်နေတာကျုပ်ကတောကျောက်ဘုန်းကြီးလောက်တာဟုတ်ဗျာတောကျောက်ဘုန်းကြီးဆိုတာတဲစုပ်ကလေးနဲ့နေနေတယ်အဲတင်ကားလေးတစ်ထည်နဲ့ပဲနေနေတယ်အဲဆွန်းလေးကလည်းပဲအဲစားတဲ့ချိန်မှာသွားခံပြီးတော့စားလိုက်တယ်ဒီလိုဆိုတော့လေဘာမှကို့မှာအပူပေမရှိဘူးပေါ့ဗျာနော်အဲကို့ဆရာငါကျောင်းမလာခဲ့တဲ့ဆိုလည်းပဲကိုကျောင်းကိုနေလိုက်ရုံပဲလို့ဟုတ်တော့တဲစုပ်ကလေးနဲ့ပေါ့ဗျာနော်အဲအဲ့လိုဆိုတော့အားဒါကိုငါရဲ့ဘဝကတမနာလို့ဆိုတဲ့တကယ်ကိုအထီးကျဘဝကိုငါနေနေတာဆိုတော့ငါပူဇော်ချင်ပဲအဲ့လိုပူဇော်မရှိဘဲနဲ့ငါနေပြီးတော့ဘသူနဲ့ဆက်နွယ်နေတာလေဘသူနဲ့ဆက်သက်နေတာလေနေရာကြီးကိုယ်ကိုယ်ပြတ်ကိုယ်ရဲ့ငါခက်ရကြီးရဲ့လို့သာငါတွက်ဖို့မဟုတ်ဘူးဟာလို့ဒါကြုံမို့လို့လုံနေတာလို့ပြောပါတော့တကယ်လို့ကြုံကလည်းပဲတခါလည်းမျိုးလို့ပြတော့ငါနေနေတယ်ဆိုဘယ်ကြည့်ဖို့ပါတော့နေဝန်တော့ဘူးအဲ့တော့ခင်ဗျားတို့ကလည်းပဲအဲမိတ်တွေဆွေတွေမျိုးတွေပြတွေနဲ့နင်းနေကြရတာဆိုတော့ခင်ဗျားတို့လည်းအနေနဲ့နည်းနည်းခက်ပြန်ရှိတယ်ဗျာနော်အဲ့ဒါမဖြစ်အောင်ဆိုရင်ခင်ဗျားတို့မိတ်လေးတွေနဲ့ဖွဲ့ပြီးတော့နေကြထိုင်ကြဟုတ်လားဟောညာလို့ဆိုတာမျိုးတွေပြောတာလည်းပြောပါမယ်နော်ဟုတ်ပြီကဲဒါလို့ဆိုရင်ကြိုပြောတဲ့အခါတော့ဒီလေးပြောတာဒီလိုချုပ်ပါမယ်နော်တရားလဲပါပါတယ်ဟုတ်လို့ပါနော်ဒါအရိယတရားလဲပူပြီးပေါ်လွင်လာတယ်လို့ထင်ပါတယ်နော်
အဲ့တော့ဒီဣရိယာတရားဖြတ်ကြည့်ဖို့ပဲတယ်ဆရာတို့ညီတော်ပေးတယ်လို့ပြောရမှာပါဗျာတော့ကဲအဲ့လောက်သုံးနေပြီဖြစ်တဲ့အတွက်ဝတ္တရားဖြစ်မယ်လို့ထင်ပါတယ်ဒါလေးဝတ္တနဲ့ညရယ်ဒီဝတ္တရဲ့ထိပ်ပါဖြစ်နေသုံးကျင်လောက်ဓာတုခေါ်ပြီးတော့ပဲဒီလိုချုပ်ကြပါတော့ဗျာသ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 ာ